အခုတော့စပြောတဲ့နာပြောတော့မယ်စောစောကဦးစင်းကဘုရားကတော်တော်သူတော်ကောင်းတို့အားလုံးသာဓုမခေါ်ကြဘူးလားဘာဖြစ်လို့သာဓုခေါ်တာလဲစိတ်ထဲမှာဘယ်လိုခံစားပြီးတော့သာဓုခေါ်လိုက်လဲကဲပြော အားလုံးတို့မြန်မာနိုင်ငံသားတွေများသောအားဖြင့်ဘယ်အလုတ်လုတ်လုတ်ရေလိုက်ငားလိုက်လုတ်နေကြတာများတယ်ကိုယ်ပိုင်အသိဉာဏ်နဲ့ကိုယ်တိုင်ကြိုးစားတာတော်တော်ရှားတယ်အဲ့ဒါကြောင့်မင်းတို့အလုတ်သမားတွေဖြစ်နေတာဟမ် ခုမင်းတို့တသက်လုံးနော်ဒီတိုင်းပဲသားစဉ်မြေးဆက်သူများနိုင်ငံမှာဒီလိုလာပြီးတော့ပဲအလုသမားဖြစ်ပဲနေကြတော့မလားဟမ်မနေဘူးမနေဘူးလို့တချိန်ကိုယ်နိုင်ငံမှာကိုယ်လုပ်ငန်းရှင်အဖြစ်နဲ့မမမမရက်တီနိုင်အောင်နော်ခန့်ခန့်ညာညာထဲထဲဝါဝါနေနိုင်အောင် တစင်းတယ်တစင်းမြင်တယ်မြင်အောင်ကြိုးစားကြဖို့မလိုအပ်ဘူးလားသူများနိုင်ငံလာပြီးတော့အလုံးလုံးနေရတယ်ဆိုတာမင်းတို့အထက်တန်းနေရလာတာအောက်တန်းနေရလာပါဘုရားဩကိုကိုကိုတော့သိတာပဲအဲ့တော့ဒီတိုင်းမဲ့ကျေနပ်သလားကျေနပ်ပါဘူးမကျေနပ်ဘာလို့ အရင်ဆုံးတိအောင်ကြိုးစားပါဘာလို့ရမလဲတိအောင်ကြိုးစားအဲ့လိုကြိုးစားဓာတ်အောင်လို့ဦးဇင်းတို့တရားလာဟောရတယ်နော်အဲ့တော့အခုသာဓုခေါ်ပြီဘာဖြစ်လို့သာဓုခေါ်တာလဲသာဓုခေါ်တယ်ဆိုတာမလုပ်တာလဲသာဓုဆိုတာဘာလဲတိနော်တော်တော်များများမပြောတတ်ဘူး သာဓုဆိုတာမြန်မာလူပြောရင်ကောင်းလိုက်တာเนาะကောင်းလေစွာဆိုတာစာလူပြောတာကောင်းလီစွာကောင်းလီစွာအဲ့ဒါစာလူပြောတာနင်တို့စိတ်ထဲကတကယ်ခံစားတာမဟုတ်ဘူးเนาะတကယ်စိတ်ထဲကနေဩကောင်းလိုက်တာတော့ဒါလေးอ่ะဘယ်လိုကောင်းတာတော့စက်မေးရအခုဦးစင်းရွတ်ဆိုပူဇော်လိုက်တာကအကြောင်းမဲ့မဟုတ်ဘူး ဦးသိမ်းမှာမင်းတို့ကိုပြောเสียရစကားတွေအများကြီးရှိတယ်အဲ့ဒီထဲကနေအချိန်ယူပြီးတော့ဒီဩဝါဒပါတိမောက်ကိုတရားပွဲတိုင်းမှာပူဇော်နေတာအကြောင်းမဲ့မဟုတ်ဘူးနော်ဒုဗုဒ္ဓဘာသာဝင်တွေဆိုတာဒုဗုဒ္ဓဘာသာဆိုတာဘာကိုကိုးကွယ်တာလဲမြတ်စွာဘုရားဤအဆုံးအမကိုကိုးကွယ်တာပါဘုရားပြန်ပြော အဲ့တော့မြတ်စွာဘုရားရဲ့အဆုံးအမကိုကိုးကွယ်တာဆိုရင်ဘုရင်ဦးဆုံးမလို့ရအောင်မြတ်စွာဘုရားအဆုံးအမတွေကိုသိအောင်လို့ရအောင်မလို့ရမလဲမြတ်စွာဘုရားအဆုံးအမမသိဘဲနဲ့ဗုဒ္ဓဘာသာလို့ပြောလို့မရဘူးမရဘူးเนาะဒီနေ့ဗုဒ္ဓဘာသာနိုင်ငံတော်တော်များများမှာဗုဒ္ဓဘာသာကွယ်ပြောက်သွားပြီ အမခုဒီထိုင်းနိုင်ငံဆိုကြပါစို့နော်ဘုရားအဆုံးအမကိုသိတယ်လို့နဲ့မသိတယ်လို့ထိုင်းနိုင်ငံရဲ့သာသနာမင်းတို့အခုအဲ့မှာခင်းထားတဲ့လမ်းကပန်းလေးနဲ့တူတယ်နော်သူတို့အထိမ့်မှပန်းလေးတွေပဲအဲ့ပန်းလေးတွေနော်အဲ့ပန်းလေးတွေကဘယ်လိုနေတော့မလောက်ဘူးလားအနံ့ဘာအနံ့မှမရှိဘူးဟမ် ဟုတ်ကဲ့လားလာတော့လာအယောင်ကတော့ထိန်းနေအဲ့တချိန်ကျရင်မင်းတို့လည်းဒီလိုပဲဖြစ်မှာအဲ့တော့သင်္ကန်းကမဲ့အလှူတွေအများကြီးပဲအခုကထိန်းလာကြတယ်အများကြီးပဲတောက်တောက်လဲပရိသေမင်းတွေ150မနက်ကလှူတယ်ကြီးကျယ်ချင်းချင်းသေးလှူမဲ့လှူပြီးပြီးရောဒိုးကုန်ပြီးပြန်ပြီဟမ်အဲ့တော့အားလုံး
ကိုလှုပ်တဲ့အလုပ်ရဲ့အဓိပ္ပာယ်အနှစ်သာရကိုသိရမယ်ဆိုတဲ့ဆုံးဖြတ်ချက်ဒါသိအရေးကြီးတယ်သူတော်ကောင်းတို့အားလုံးလည်းသူတော်ကောင်းတို့ဆိုတာအခုဒါမြန်မာနိုင်ငံရဲ့အင်အားတွေငါမင်းတို့ကြည်ကြည်ပြီးတော့ထိုင်းနိုင်ငံလာငါမလာဘူးဝမ်းနေတယ်ဘာလို့လဲဆိုတော့မြန်မာနိုင်ငံရဲ့အင်အားတွေအကုန်လုံးကသူများနိုင်ငံရောက်နေတယ်နော်တို့နိုင်ငံမှာဂျိုဂျိုနှရွက်ပဲ့နဲ့နော်အိုနာဂျိုကန်းရဲ့နော်ဥမမဲဇာမမြောက်နင်တို့ပြန်ပို့ထားတဲ့ကလေးတွေရဲ့နော်ဒါတွေပဲငါတို့ထိုင်မွေးနေရတယ်နင်တို့ကြတော့ဒီမှာလာပြီးတော့အကုန်လုံးသူများလှုပ်လာလို့နော်အဲ့တော့ငါတို့မှတိုင်းပြည်မှာဒုက္ခရောက်နေတာဘေးအန္တရာယ်ကြုံလို့လည်းရင်ဆိုင်စရာအင်အားမရှိဘူးတိုင်းပြည်ပြုပြင်ခြင်းလို့လည်းအင်အားမရှိဘူးအခုတိုင်းပြည်ကအင်နဲ့အားနဲ့ပြုပြင်ရမယ့်ချိန်နင်တို့အကုန်အပြင်ရောက်နေတော့ငါတို့ဘာနဲ့ပြင်ရမလဲဘုန်းကြီးအိုကြီးတွေရဲ့လူအိုကြီးတွေရဲ့နော်ဟိုဥမမဲဇာမမြောက်ဘာမှမသိရဘူးမသိဘာမသိကလေးတွေရဲ့အွယ်လဲရောက်တော့နင်တို့ခေါ်ပါဗျာဟောဒီရောက်ပြန်ဟောအိမ်တော်ကြပြန်ဟောနောက်ဗမာလူမျိုးတော်ပြောင်းတော့မယ်နော်အခုကြည့်လိုက်တဲ့တရားဘုစုခရုတွေဒီမှာចောင်းထားတာ ਨੇ ចောင်းထားတော့ဗမာစကားလည်းမတတ်တော့ဘူးဗမာစားလည်းမတတ်တော့အေးရောအဲ့တော့နောက်ဆိုရင်ဗမာလူမျိုးပါပြောင်းပါဗမာလူမျိုးပြောင်းတယ်ဆိုတာမြန်မာနိုင်ငံသားကချင်ကရင်နော်ရှမ်းရခိုင်နော်လူမျိုးပေါင်းစုံမရှိဘူးလားအဲ့လူမျိုးတွေအားလုံးကမြန်မာနိုင်ငံသားတွေပဲမြန်မာလူမျိုးတွေပဲဒါပေမဲ့အဲ့ဒီမြန်မာနိုင်ငံသားအားလုံးဟာဒီလိုသာလွန့်ပြောက်သွားရင်เนาะနိုင်ငံသားလည်းပျောက်တော့မင်းသာသနာလည်းကွယ်တော့မင်းဟုတ်ပလားဒါဖြင့်ပေါ်ပေါ်ဆဆနေကြမလားရှင်းဥသာဘာလို့ရအောင်သိအောင်လို့ရအောင်ဘာလို့ရမလဲအရင်ဆုံးကိုယ့်ကိုယ်ကိုသိအောင်ရင်လို့เนาะအဲ့တော့အခုဩဝါဒပါတိမောက်ခုနကဆိုလိုက်တာเนาะတဘပပသအာကရဏမကောင်းမှုမှန်သမျှမလုတ်ကြနဲ့ဗါတယ်လေမကောင်းမှုမှန်သမျှမလုတ်ကြနဲ့ကြားဘူးလားကြားပါဘူးအခုငါထပ်ပြောတယ်မကောင်းမှုမှန်သမျှမလုတ်ကြနဲ့ကြားရနော်ဘယ်နေလို့စိတ်တယ်ဘယ်လိုနေလို့ဘယ်လိုသိလိုက်လို့ဘယ်လိုခံစားนี่ငိမ့်နေတာကျေးဇူးတင်တယ်ငိမ့်ငိမ့်လေးနေလို့ငိမ့်မနေနဲ့အဲ့ဒါเนาะအလုံးအရေးချင်းမဲ့ပြီးတော့ပျောက်ပွယ်တော့မယ်ဆိုတော့နမိတ်မကောင်းမှုမှန်သမျှမလောက်ကြနဲ့စကလုံးလေးတစ်လုံးအဲ့ဒီမကောင်းမှုဆိုတာဘယ်လိုအကျိုးပေးလို့မကောင်းကျိုးပေးတယ်ကိုမကောင်းမှုလို့ရင်သူများမကောင်းမှုလို့ရင်အဲ့တော့မကောင်းမှုလုပ်တဲ့လူကကိုကိုယ်တိုင်အတွက်ကောကောင်းလားမကောင်းပါဘူးကိုပတ်ဝန်းကျင်အတွက်ကောမကောင်းပါဘူးဥမာသူများပစ္စည်းခိုးတယ်ဆိုကြပါစို့ကောင်းမှုလားမကောင်းမှုလားမကောင်းပါဘူးအဲ့ဒီခိုးတဲ့လူရောကောင်းလားမကောင်းပါဘူးအခိုးခံရတဲ့လူရောမကောင်းပါဘူးအဲ့တော့ပတ်ဝန်းကျင်မိမိရောမိမိပတ်ဝန်းကျင်တစ်ခုလုံးရောအနည်းကင်းဖို့ဘေးရှင်းဖို့ငြိမ်းချမ်းဖို့တာယာဖို့ဒီမကောင်းမှုမလောက်ကြနဲ့ဆိုတဲ့စကားလုံးလေးတစ်လုံးဟာအရေးကြီးမကြီးတန်ဖို့ရှိမရှိအေးဘယ်လိုခံစားရသလဲဆိုတာအော်မကောင်းမှုမလုံနဲ့ဆိုတာတကယ်ပညာရှိရဒါမို့လို့ပညာမဲ့နဲ့ပညာရှိဘာကွာတော့ဆိုတော့ပညာမဲ့ကမကောင်းမှုတွေမလောက်ကြနဲ့မမဖေကဘယ်လိုခံစားရအောင်သိဘူးလေနော်မကောင်းမှုမလုံးနဲ့လို့ပြောတာပဲပညာရှိရပါလေ။အော်ဟုတ်တယ်မကောင်းမှုလုပ်ရင်ငါတို့ကိုယ်တိုင်လည်းဆင်းရဲမယ်ပတ်ဝန်းကျင်လည်းဆင်းရဲမယ်ငါတို့ကိုယ်တိုင်လည်းမငြိမ်းချမ်းဘူးပတ်ဝန်းကျင်လည်းမငြိမ်းချမ်းဘူးငါတို့ကိုယ်တိုင်လည်းအောက်တန်းကြမယ်ပတ်ဝန်းကျင်လည်းအောက်တန်းကြမယ်ငါတို့ကိုယ်တိုင်လည်းယုံညံ့မယ်ပတ်ဝန်းကျင်လည်းယုံညံ့မယ်မကောင်းမှုမလုံးနဲ့ဆိုတဲ့စကားလုံးတစ်လုံးဟာတလောကလုံးရဲ့အချိုးစည်းဝါးပါလားငါတသက်တာငါဘဝငါတန်တရာအတွက်အချိုးစည်းဝါးပါလားသိရေးကြီးတဲ့စကားလုံးမှလာလို့ပညာရှိရတယ်လို့သိတယ်ရှင်းလားဒါငါတို့အားလုံးလိုက်နာရမယ့်စကားငါတို့အားလုံးသိရမယ့်အလုပ်ပါလားလို့ယင်ထဲမှာခံစားပြီးသိမှဒါပညာသိလို့ခေါ်တယ်အဲ့ဒီသိနဲ့ဩကောင်းလိုက်တာဆိုမှနေလို့တာတူကအတိတ်ပဲရှိမှာအခုဘုန်းကြီးကသတိဆိုတော့တာတူခြိုက်တာပဲဒီလို့ဒူးရတာဘာမှမသိဘူးဒီရဒူးရနေလို့အလွတ်ကျက်ထားတာဟုတ်ဗျ
No, punya beli mohon ni tadi, soi garu apa lom? Taru, eh cemu lu leh tar taru ni dah ber. Siapa? Napa bawa tu lah? Elo, macam jogo malu lari lurai, ke ni lo alu miba ume. Yunyan duri pichin lah, mimyan duri pichin lah. Taru, taru, taru. No? Soyuk biar biar luri pichin lah, tote awmiene luri pichin lah. Taru, taru, taru. Ini segeri kau lagi dah lu biar, ni lo jimi ni. No, ini segeri ni lo biar pipi lah, gua jisud ini. No, ini ngalai pipi lah, soin gua jisud ini deh. Ini luri pipi ni lo gua jisud ini deh. Tambu mere luri pichinlah, tambu sire luri pichinlah. Okay, tambu sidu pichin belu lomle. Eh, tambu siang juzah bu yenzoh. Tambu sire alau tigo ti aw ayen lo. Ya, omani ne om. Tambo si cembara lu orang ni biru, tambo si dia luha belum biru le, tambo si dia aceh ha bahale, tambo si dia luha bahale lu mati ye, ni lu tambo si orang lu luya mula. Tapi, mimi ada ubi cembara lu mula, mimi ada cawan dia awu ayen diam, bahale? Ayen diam eh, ko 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 mimi ada lu kurima lima, tu mian cawan ni mah, tu mian nengah mah, labi lo, ngaruk kudo lu kuyar. Di nengan di jauh ni malah biro kumpulin di jauh asyik tak kendi ngaruh ya jenuh sih di jauh ni yang ngaruh jenuh sih dek ya, kalau ngaruh di iya ku masuk gaya bu, macam siapa bu, ngaruh yang larane di ni ha tuder lah, macam sih lah, macam si bin piang piang lah, macam di lu, mimi ada bokor isora, mimi ada lu di lu naya, ku yang tua dek iya mah, tuder lah, macam cimua lah, macam jauhnya tu dia ku lepi yang tua yang amai di bela buah. Yang dua orang ni sunya buat loya, bawa wenjin ni dah mula pesi lagi deh, dan si mula pesi lagi deh, dah luyong mari lah dua orang. Eh, ni lo biar, gua buat biar, gua buat janji. Siapa? Mimi tu nih, yang dua, kuai kuai. Kuno kuno negara negara dua orang, Amerika dua orang, pernah masa dua orang kau dua, mesti you. Kau yang dua orang, gua sah dia, gua dua you, gua sah, biar gua gua buat janji ni. Mana yang mahu dua akan li? Hey, bayu kita, biar besar, tawar, macam ni. Kong show puan, lalu memang luyu pihon way, ini yang show show puan ni. Tuh mungkin ni lah ni, lalu mana sih ni? Pihon lalu sih ni, lalu mana ni ni li? Tuh jauh tu mian nak siapa pihon siapa? Cepat mana garu? Jadi hasil ni, nak biar, nana ni li. Bawa je lila mu aneh, uzen kau biar ikhokhokwa le, buat dua yang lu. Bawa je uzen jatuh yau rana cilai deh. Cepat ni ya jatuh yau mah, naya lah tu luah. Aluk tu aluk deh luri. Kalau jatuh yau dia orang yau sekarang biar tu tu nyi nyi ni ni jare. Tadi pungji ni ni deh, tapi tadi pungtan tetam mah jauh dari thami deh. Ha, jatuh mah luri epi bar deh. Tadi pungtan mah jauh. Aje mah kau biar pungwe lah. Nali deh. Hello. Eh, ngaruh jatuh sih ni dah, no? Eh, jepa makwa, aku nak tu leji, lekuk, meow, ni lembu biar, meow, no? Ada macam besar lampir. Oh, punglah lu deh. Jatuh desain lu umap yau, mesti yau tep yau ni dah, am yau yau ye. Nale lah, tapi apa bau tu lah? Tu nengan tu ni ayah yang tu sikan bahale ini yang tiap. Koko orang kos sikan tu seni dia curang nayaan. Tu nengan mah bayam berah, ujam ya pak, si meh kame tapi mulu, kuma sikan ye mulu lalu dong si dia. No ye hara bayam berah ubur ye kuma pi mulu. Tua bau la, cia cia nanti la. Baju mah mah piu nai nesa usai ni nengaruh biasa nanti awal luar. Eh sa usai kuma pi mulu lalu ni lo. Nale la. Sikah masih benar, sendiri jah curang lo, meyau, lumiau demiau ha, sikah ha beranak, tadana hal sikah ha beranak,
ို့သာသနာကိုတိဆောက်ထားတာသီလသမာဓိပညာခုမကောင်းမှုမှန်သမျှမလုပ်ကြနဲ့ကောင်းမှုကုသိုလ်ဖြစ်မြောက်အောင်လို့စိတ်ကိုဖြူအောင်ထားဆိုတာဒီသီလသမာဓိပညာရဲ့လမ်းစဉ်တွေပဲရှင်းလားအဲ့တော့တရားတစ်ပုဒ်ကိုကြားနာရတယ်ဆိုတာယဟန်တန်ကတပါးနှုတ်ကဆိုနေတယ်ဆိုတာဥစဉ်တို့ဆိုနေတာအကြောင်းမဲ့မဟုတ်ဘူးဒါဥတ္တမင်္ဂလရဲ့အယူအဆတွေကိုရွတ်ဖတ်ပွားများနေတာလားဗုဒ္ဓအဆုံးအမတွေလားအေးအဆုံးမဆိုကိုကိုတိုင်းနားလည်အောင်အတိတ်ပဲသိအောင်နော်အကျိုးအမြတ်ကိုနားလည်အောင်သိရတယ်။ဒါကမြင့်မြတ်သူဖြစ်ခြင်းမြတ်သောတရားကိုသိရမယ်။မြတ်သောအကျင့်ကိုကျင့်ရမယ်။ရှင်းသလား။အေးတိုးတက်အောင်မြင်သူဖြစ်ခြင်းအောင်မြင်ချောင်းနိလန်းကိုသိရမယ်။သဘောပေါက်ရလား။အလုံးနားလည်သလား။အေးအဲ့တော့ဩဝါဒပါဠိမောက်ဆိုတာခမားတို့ဘဝတသက်တာအောင်မြင်ရည်နီလံပဲလို့မှတ်ထားရှင်းသလားအထက်တန်းရောက်ချင်းရင်အောင်မြင်ချင်းရင်မြင့်မြတ်ချင်းရင်ဘုသူအဆုံးမတိုင်းနေရမယ်ကဲမြတ်စွာဘုရားအဆုံးမတိုင်းနေရင်ယုံညံ့သူဖြစ်မလားမြင့်မြတ်သူဖြစ်မလားမြင့်မြတ်သူပါဘုရားယုံသလားယုံပါဘုရားမြတ်စွာဘုရားအဆုံးမတိုင်းကျင့်ရင်လောကမှာကြရှုံးသူဖြစ်မလားအောင်မြင်သူဖြစ်မလားဟုတ်ပါမလားဟုတ်ပါပါဘုရားမြတ်စွာဘုရားသူများပြည့်စည်မခိုးနဲ့လို့မဆုံးပါဘူးလားဟုတ်ပါပါကဲအခုခေတ်မှာမခိုးတဲ့လူနဲ့ခိုးတဲ့လူဘယ်သူချမ်းသာလဲဟုတ်ပါပါဘွားပြီဟမ်ဒါဆိုဘုရားဆုံးမငါတို့လောကကြီးနဲ့ဆန့်ကျင်ပဲဖြစ်နေရမှာဟမ်လောကမှာမလိန်တတ်မညာတတ်တဲ့လူနဲ့လိန်တတ်ညာတတ်တဲ့လူဘယ်သူကြီးပွားလဲအဲ့ဆိုငါဒီတရားဆက်ခေါ်လို့မရတော့ပြန်တော့မယ်ညို့နေခြင်းတို့နေခဲ့ကြတော့နောက်တစ်မျိုးပြန်မေးမယ်မဆန်နေအများကြီးရအောင်ရှာနိုင်တဲ့သူတိုင်းအောင်မြင်တဲ့လူတွေလို့ပြောမလားဟမ်ရှာသူကြီးကြီးတွေရနေတိုင်းဒီလူမြင့်မြတ်သူလို့ပြောလို့ဒါဖြင့်ဘလို့လူဟာအောင်မြင်တဲ့လူလဲဘလို့လူဟာမြင့်မြတ်တဲ့လူလဲမှန်ကန်တိကျတဲ့ရွေးချယ်မှုလိုအပ်မလိုအပ်အဆုံးအဖြတ်လိုအပ်မလိုအပ်အဲတော့မြတ်စွာဘုရားအဆုံးမအဆုံးမနဲ့ပြောတော့မြတ်စွာဘုရားအဆုံးမဘာ၄လဲโอเคသာဓုသာဓုသာဓုဗျာနော်မြတ်စွာဘုရားအဆုံးမသာသနာပဏိယရှိလဲဘာ၄လဲသီလသာဓုသာဓုသီလဒါဖြင့်ခိုးရင်ပတ်စံနေအများကြီးရတာတော့သိကြတယ်ပဿံများများရအောင်ရှာနိုင်တဲ့ဒီပုဂ္ဂိုလ်ဘဝဟာအောင်မြင်တဲ့ဘဝလားမြင့်မြတ်တဲ့ဘဝလားဒါဖြစ်ရင်ဘယ်လိုဘဝမျိုးအောင်မြင်တဲ့ဘဝလို့ပြောမလဲသီလသမာဓိပညာနဲ့ပြည့်စုံတဲ့ဘဝပြန်ပြောတည်တည်ချာချာစဉ်းစားပြီးမှဖြေနော်လောကမှာသူတော်ဘာပစ္စည်းဥစ္စာခိုးသူများကိုလိန်ညာပြီးတော့ပိုက်ဆံတွေအများကြီးရနေတဲ့လူနဲ့မခိုးပဲမညာပဲနဲ့စားလောက်ယုံရနေတဲ့လူဘယ်သူချမ်းသာတယ်လဲ
သိကြလားသိကြပါဗျာသူတော်ဘာပစ္စည်းမတရားသဖြင့်လိုချင်စိတ်ပြင်းထန်နေတဲ့လူနဲ့ကိုယ်လုံအားနဲ့ထိုက်တန်တဲ့အခကြီးငွေနဲ့ကြည်နဲ့တဲ့လူဘသူချမ်းသာလဲဟောနင်တို့ချဲမထိုးပေါ့နာလပိန်းတုံးနေဟမ်ကိုလိုအားလေးနဲ့ကိုခါလေးချစ်ချစ်ကြုတ်ကြုတ်စနစ်တကျနေရင်နင်တို့ကြီးပွားတာကြာလာပြီနော်သူများချဲဆိုရှောက်ချဲသူများထီဆိုရှောက်ထီအဲ့တော့မွဲရောသောပေါက်လားယိုယိုသာသာမှန်မှန်ကန်ကန်ကြိုးကြိုးစားစားနဲ့တကယ်ကြီးပွားကြောင်းအစ်စ်ဟာဘာလဲဆိုတာသိဖို့လိုအပ်မလိုအပ်အေးအဲ့ဒါကြောင့်ငါမေးနေတာနင်တို့နော်အခုကိုဖြေတဲ့အဖြေကိုယ့်အကူမှတ်ထားအဲ့ဒါပညာပဲအဲ့တော့အခုစကားသုံးခွန်းတိတ်ကြိုက်လွန်းလို့အဲ့ဒီစကားကိုခဏခဏဦးစင်ပြန်ပြောတယ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနတ်သားတစ်ပါးရှောက်ခဲ့တဲ့မေခွန်းသုံးခုနော်ပထမမေကွန်းကကိဉ္သူဒုတိယပုရိသတ္တဟောတိဒါပါဠိလိုဒုတိယမေကွန်းကကိဉ္သူစေနံပတ္တသတိတတိယမေကွန်းကကိဉ္သစာပိရတောမစ္ဆောသဗ္ဗဒုက္ခပမုစ္ဆတိတိတဲ့ပါဠိလိုဒါနင်တို့လည်းနားမလဲဘူးငါလည်းမသိဘူးနော်ငါလည်းစာလည်းရှိတာအလွတ်ကျက်ပြီးရှောက်ပြောတာအဲ့စကားငါစကားမှမဟုတ်ဘူးငါဘယ်လိုသိနော်အဲ့တော့မြန်မာလိုပြောမယ်ပထမမိကုန်းကမင်းတို့ငါတို့အတွက်အကောင်းဆုံးအဖော်မော်ဟာဘာတူလဲတဲ့နော်နံပါတ်1မိကုန်းကဘာလဲတပည့်တော်တို့အတွဲလို့ထည့်ပြောပြန်ပြောကိဉ္သူဒုတိယပုရိသတ္တဆိုတာပုရိသတ္တပုဂ္ဂိုလ်တ attva တို့ဤဒုတိယအဖော်မွန်သည်ကိဉ္သူအဘေအရာနီးလို့ပြောတာနော်အဲ့တော့ငါတို့မင်းတို့အတွက်လောကမှာအဖော်မွန်လိုအပ်မလိုအပ်အဖော်ကောင်းလိုတယ်နော်မင်းတို့အတွက်အဖော်ကောင်းဘယ်သူလို့အိမ်ရယောက်ျားကြီးပါဗျာဟမ်သူရောမိန်းမပါဗျာဒီလိုလားအဖော်မွန်ဆိုတာသိုးတိုင်ပင်ကောင်းတိုင်ပင်နော်လောကရန်အဆိုးကောင်းကိုအတူတကွရှင်တွဲပြီးတော့ကိုယ်နဲ့ထတ်တူရင်ဆိုင်ရမယ်ကိုယ့်အတွက်အဖော်အမြဲတမ်းတိုင်ပင်ပေါ်တိုင်ပင်ပဲအာကိုပေါ်အာကိုပဲနှီးနှောပေါ်နှီးနှောပဲဒါအဖော်လို့ခေါ်နောက်ဒုတိယမင်းတို့ငါတို့ကိုဘသူကဆုံးမမှာလဲကဲငါတို့အတွက်ဘသူကလမ်းမှန်ရောက်အောင်ဘသူဆုံးမကိုကိုအမှန်တိုင်းရောက်အောင်အမှန်ရောက်အောင်ဆုံးမမှာဘသူလဲဖြေကိုကကိုဖြေနံပါတ်3ကိတ္တစာပိရတောမစ္ဆောသဗ္ဗဒုက္ခပမုစ္ဆတိတိဘယ်မှာပျော်တဲ့လူဟာအလုံးစုံသောဒုက္ခကလွတ်မလဲတဲ့ကဲမိကုန်းမနှခုလဲနံပါတ်1ကိုဘဝအတွက်အကောင်းဆုံးဖော်မွန်ဘသူလဲတဲ့ကဲနင်တို့ကအဖော်ရှိလားစိတ်ညစ်နေရင်ကိုစိတ်ညစ်တာကိုဖြေဖြောက်ပေးမယ်အဖော်ကြာရှုံးနေရင်ကြာရှုံးမှုကိုပြန်လည်ပြီးတော့အကူအညီပေးမယ်အဖော်အောင်မြင်နေရင်အောင်မြင်မှုကိုထိန်းချောင်းပေးမယ်အဖော်ရှိလားကိုကိုကိုပြန်ပေးရှိလားပါလေနမနိကိုကိုလမ်းမှန်ရောက်အောင်ဘယ်သူကဆုံးမမလဲသောဘယ်လိုလူဆင်းရဲကလွတ်မှာလဲ
ကိုယ်တိုင်းကိုယ်တိုင်းကိုယ့်အကိုအဖြေထုတ်ထားနော်ဦးစင်းကပြောတော့မယ်ဦးစင်းအဖြေတော့မဟုတ်ဘူးမြတ်စွာဘုရားအဖြေတဲ့အဖြေဘယ်သူဖြေမှာလဲသိကြလားသိကြပါဘူးနင်တို့ဖြေရှိပြီလားရှိဘူးအေးရောပေါ့ကွာနော် ဦးစင်းကလည်းလေစာပေတွေလေ့လာတဲ့နေရာမှာဦးစင်းပြိဋကသုံးပုံကိုအဋ္ဌဌာန်နဲ့ငါးကောက်အစဆုံးဖတ်ပြီးအစကနေဆုံးထိအထင်မကြီးနဲ့ပါဠိလိုမဟုတ်ဘူးငါမဖတ်တတ်ဘူးမြန်မာပြန်ဖတ်တာနော်ကိုသိတဲ့စာကိုဖတ်မှာပေါ့နော်မြန်မာလိုပြန်ထားတဲ့စာကိုအဋ္ဌဌာန်နဲ့ငါးကောက်ဒီတိုင်းဖတ်နေတာတော့အချိန်ကြီးမနေတော့ နောက်လေဒီဆရာတော်ဖျားကြီးရဲ့ဒီပဏီတွေအကုန်ပေါ့ဘုံကြိုက်တဲ့စာတွေကိုဘုံကအစဆုံးဖတ်တယ်အချိန်ချင်းဖတ်တယ်အခောက်ခောက်လေ့လာပြီးအောင်ဖတ်တာကတမျိုးပေါ့ငါဒီစာတွေပြီးကိုပြီးရမယ်ဆိုပြီးအစနေဆုံးပြီးအောင်ဖတ်သွားတာဒါတမျိုးဒီစာတွေကြောင့်သိကိုသိရမယ်ဆိုဖတ်တာတမျိုးအဲ့လိုဖတ်နေတာတော့ ခုချိန်ထိ7ပုံ2ပုံမကုန်သေးဘူးတိအောင်လုပ်နေတာဟုတ်ပြီနော်ပြီးအောင်ဖတ်တာတော့ပြီးသွားပြီအကြောင်းပြီးတာလော်လော်လေးပဲကွာနော်စာပြီးအောင်လုပ်တာလော်လော်လေးနော်သို့တော့တိအောင်လုပ်တဲ့နေရာကျတော့ခုဒီမှာဒီမေခွန်းလေးတစ်ခုကိုကိုယ့်အကိုတက်အောင်မဖြေနိုင်ဘူးမင်းတို့မှမဟုတ်ဘူးငါလည်းမဖြေနိုင်ဘူး မြတ်စွာဘုရားအဆုံးအမကိုပြန်လဲပြီးတော့မြတ်စွာဘုရားဘာဖြေထားလဲလို့မကြည့်ရဘူးခုမင်းတို့ကိုမေးတယ်ဆိုတာဘုံဘဝဦးစင်းကဦးစင်းကိုယ်တိုင်လုပ်ခဲ့တဲ့အလုပ်တွေကိုအရင်လုပ်တာဦးစင်းကဒီမေးခွန်းကိုအရင်ကြည့်ပြီးရင်အဖြေကိုလက်နဲ့အုပ်ထားတယ်မကြည့်ဘူးကိုယ့်ကိုဖြေတာကိုယ့်ကိုကြံတာဘာဖြစ်တဲ့နဲ့ဘယ်လိုဖြစ်တဲ့နဲ့ဘာလုပ်မလဲငါအဖို့ဘာထားမလဲငါနဲ့ထတ်တူ
ไอ้ลูกอภิเท่าล่ะทุบไปบ่เมษวาพญาผีล่ะจี้ตะโลเอ้ไปอกงล้วยไดแม้ไอ้นี่มาบาตั้วยะแล้วสรอกูตะเกอ้าท้าแก่ได้อย่าเนี่ยเมษวาพญาลั้นหย่นไล่แต่หาရှင်จี้แต่คาจ้ะรอโอ้เมษวาพญาบ่มาปูปี้รอจีญูล่ะปูปี้รอเมียนูล่ะปูปี้รอตําโบท้าล่ะอ๋อหุบไล่ตา ยินโดหมู่โดเมษวาพะยาอะชิคุบะอิตี้โดหมู่โดเมษวาพะยาอะชิคุบะอิอะยะดาชิไลดาพะยากระโดะเนี่ยพระบาตาผิดแต่บวชมาดาตึกเอจี้เลยอารมณ์มาดาบวชกูเบร่อมาผิดตะโลมาพะยาตั้นมาเนี่ยอะก้องซงผิดอ่องจูซาบะซอซอเมโกตองกุเมแกบิโกโกโกเนไดมะนะเอียถ่าไดเมงาหายุ่งญันตูผิดฉินละเมี้ยญัตตูผิดฉินดะละงาดีตันโบแมงาดี ပျက်စီးသူเนาะကြာရှုံးသူဖြစ်ချင်လားအောင်မြင်သို့တက်သူဖြစ်ချင်သလားငါသည်တန်ဖို့မဲ့သူဖြစ်ချင်သလားတန်ဖို့ရှိသူဖြစ်ချင်သလားကိုကိုကိုဒီမေကွန်းသုံးခုအမြဲတမ်းမေးပါရှင်းတယ်เนาะအဲ့ဒီတော့အဖြေဒီမှာရှိတယ်ဒီသုံးခုမြတ်စွာဘုရားကဖြေပြီနံပါတ်1မေကွန်းအားလုံးမှတ်သွား တဒ္ဒဒုတိယပုရိသတ္တဟောတိတဲ့ပုဂ္ဂိုလ်တတ္တဝါတို့အတွက်အကောင်းဆုံးအဖို့မဟာယုံကြည်မှုသရတရားတဲ့ဗါတယ်ဗါတယ်ယုံကြည်မှုသရတရားဟောလူတယောက်ဟာယုံကြည်ချက်ကအဓိကအဖို့မဲတဲ့ယုံကြည်ချက်မရှိတဲ့လူရဲ့ဘဝဟာလမ်းပြောင်းနေတာနဲ့တူတူပဲဘဝပြက်နေတာနဲ့အခုနေတိုင်းနေလို့ အချိန်တန်အလုတ်သွားရတာလေးနဲ့စားလိုက်တောက်လိုက်လလာသာမလောက်အကျွေးတင်လိုက်နောက်တလအလုတ်လုတ်လိုက်အကျွေးပြန်စားလိုက်နော်ခြေလေးပေါက်မယ်မလျော်လိုက်နော်ရှေ့မျော်လင့်ချက်ယုံကြည်ချက်မရှိရင်ဘဝအတိတ်ပဲရှိလားရှိပါဘူးဗျာတန်ဖိုးရောရှိလားရှိပါဘူးဗျာဒါပဲတနေ့တနေ့အိစားကာမဒီသုံးကားနဲ့ပဲအချိန်ကုန်နေငါတို့အတွက်
ဘဝအတိပဲအနှစ်သာရလဲတန်ဖိုးလဲအဲ့တော့ဒီမှာယုံကြည်ချက်မြတ်စွာဘုရားကိုယုံသလားအေးအဲ့လိုဖြေမယ်ဆိုတာငါသိပြီသားတရားကိုရောအေးတကယ်အဲ့ဒီအတိုင်းခမရတို့ဖြေတဲ့အတိုင်းတကယ်ယုံရင်အဲ့ဒီယုံကြည်မှုဟာခမရတို့အဖို့ထားလိုက်တရားကိုယုံပါတယ်ဆိုတရားဆိုတာပါလေဒါလောက်ပဲပြောမှာတရားရဲ့အတိတ်ပဲဟာပါလေနော်အဲ့ဒါသိရေးကြည့်တယ်နော်တရားဆိုတာဘာလဲဆိုတော့အတိတ်ပဲဘာသာပြန်ရင်တရားဆိုတာတရားပဲလို့ပြောရမှာဒါကတိကသာပြောတာဒါပေမဲ့အတိတ်ပဲဖော်ရမှာအဲ့တော့တရားရဲ့အနှစ်သာရသည်တူသောအကျိုးပေးတယ်မှတ်ထားဘာလဲဘာလဲတရားဆိုတာတရားကိုတစ်လုံးနဲ့ပဲဘာသာပြန်လိုက်ပါတယ်လို့တူသောအကျိုးပေးတယ်ဒါအသစ္စာပဲဒါဓမ္မပဲကောင်းတာလို့ရင်မကောင်းတာလို့ရင်ယုံညံ့တဲ့အလုပ်လုပ်ရင်ယုံညံ့သူဖြစ်မှာပဲလူတယောက်ယုံညံ့သွားတယ်ဆိုတာပတ်ဝန်းကျင်ကယုံညံ့လို့လားကိုယ်တိုင်ယုံညံ့တဲ့တရားကိုဆောင်းလို့လားကိုယ်တိုင်ယုံညံ့တဲ့တရားကိုဆောင်းလို့လားလူတယောက်တန်ဖိုးမဲ့သွားတယ်ဆိုတာပတ်ဝန်းကျင်ကဖြည့်ဆည်းလိုက်လို့လားကိုတန်ဖိုးမဲ့သူလို့လားကိုယ်တိုင်ယုံညံ့တဲ့တရားကိုဆောင်းလို့လားအခုယုံကြည်ချက်နော်အခုယုံကြည်ချက်ရှိရင်ထာဝရအဖွန်မွန်ဆိုတာလောကရန်ကဘလို့ပဲထူထောင်ထူထောင်နှိမ့်ဆက်နှိမ့်ဆက်အောင်မြင်ခြင်းကြာရှုံးခြင်းဟာအောင်မြင်မှုမှာကောကြာရှုံးမှုမှာကောကိုယ့်အတွက်ရင်ဆိုင်စရာဟောဒီမှာတကယ်အဖို့မွန်ဒုတိယတဲ့သကလုံးကိုကရွေးထားတာဒုတိယဆိုတာကိုနဲ့ထတ်တူကိုဘွားယုံကြည်ချက်ရှိနေတယ်ဆိုရင်ကောင်းတာလုပ်ရင်ကောင်းကျိုးပေးမယ်လို့ယုံကြည်ထားရင်ဘယ်လုံးလုံးလုံးကောင်းအောင်လုပ်တော့မယ်ဆိုတဲ့ကိုယ့်ရဲ့အဖို့ရှိနေတယ်ရည်ရွယ်ချက်ရှိနေတယ်ပန်းတိုင်ရှိနေတယ်ငါဟာမြင့်မြတ်သူဖြစ်ရမယ်မြင့်မြတ်သူဖြစ်ရမယ်လို့ခံယူထားရင်ကိုလှုပ်သမျှကာယကံဝစီကံမနောကံကံသုံးပါးမှာကာယကံလဲဘယ်ကံမျိုးဟာအမြင့်မြတ်ဆုံးကံလဲကာယကံအလုံးမှာဘယ်အလုံးကအမြင့်မြတ်ဆုံးလဲဝစီကံအလုံးမှာဘယ်လိုလှုပ်တာမြင့်မြတ်သလဲမနောကံအလုံးမှာဘယ်လိုအလုံးကမြင့်မြတ်သလဲဟောကိုကိုရိုင်းယုံကြည်ချက်နဲ့တည်ဆောက်ဘာနဲ့တည်ဆောက်ကျင်းရသလားကျင်းရပါဗျာစကားပြောတယ်တန်ဖိုးမရှိတဲ့စကားမပြောကိုတန်ဖိုးထားလို့တန်ဖိုးရှိတဲ့စကားပဲပြောမယ်ရှင်းလားရုံညံ့တဲ့စကားမပြောဘူးမြင့်မြတ်တဲ့စကားပဲပြောမယ်ရွေးပြောမှာကိုဘဝကိုတိဆောက်သွားပြီယုံကြည်ချက်ရှိသူကပန်းနိုင်ရှိတယ်ယုံကြည်ချက်မရှိရင်ပန်းနိုင်မရှိဘူးဒါကြောင့်ယုံကြည်ချက်မရှိတဲ့လူကဘဝပြက်နေတာနဲ့တူတူပဲလမ်းပြောင်းနေတာ ਨੇ တူတူပဲအခုဒုဗုဒ္ဓဘာသာဝင်တွေရဲ့ပန်းတိုင်ဗုဒ္ဓဘာသာဝင်တို့ရဲ့အမြင့်ဆုံးပန်းတိုင်ဟာဘာလဲနိဗ္ဗာန်ဒါဖြင့်တို့လို့သမျှဘယ်ရောက်ရမလဲအေးအဲ့ဒါယုံကြည်ချက်ရှိနေတဲ့လူဒီနေ့ကထိန်သင်္ကန်းအလူကြီးမလူဘူးလားလူပါဘူးဗျာမလူခြင်းလို့လူတာဟမ်ပြောရတယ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 ်မဆုံးမနေ့ကမဟာတို့ဆုံးနေမလောင်းဘူးလားမလူခြင်းလို့တကယ်နိဗ္ဗာန်ရောက်အောင်လှူလိုက်ပြီလားတကယ်နိဗ္ဗာန်ရောက်အောင်လောင်းလိုက်ပြီလားဒါကိုမေးရမှာနော်အဲ့တော့နိဗ္ဗာန်ရောက်ချင်တဲ့လူဆိုတော့နိဗ္ဗာန်ရောက်ချောင်းသိဖို့လိုအပ်မလို့อ่ะအေးအဲ့ဒါကိုနေတော့နိဗ္ဗာန်လို့သာအော်နေတာကိုလုံးတဲ့အလုပ်နိဗ္ဗာန်ရောက်မလားငရဲရောက်မလားမသိဘူးအခုမင်းတော့နင်တို့ဖြေဦးမှာပါလောက်ခဲ့သမ ्या အလုပ်တွေကနိဗ္ဗာန်နဲ့ဒေဝုနဲ့ဘယ်ရများဟမ်နိဗ္ဗာန်ရောက်ကြောင်းနဲ့ဒေဝုရောက်ကြောင်းဘယ်ရများရှင်းနေနော်ဘုသူကိုဘုသူသိရမှာအေးအဲ့တော့ဒေဝုရောက်ကြောင်းဆိုတော့ဒေဝုပဲရောက်အောင်သွားမလားနိဗ္ဗာန်ရောက်အောင်သွားမလားဒါဖြင့်ပြင်သင့်မပြင်သင့်ပြောင်းသင့်မပြောင်းသင့်ဂျင်းနကလာသဘောပေါက်သလားပေါက်ပါဘူးယုံကြည်ချက်မရှိသူဟာပြုတ်ပြင်လို့မရပါဘူးပြောင်းလဲလို့မရပါဘူးအဲ့တော့ကိုမြင့်မြတ်သူဖြစ်ရမယ်ဆိုမြင့်မြတ်တဲ့လမ်းပေါ်ရောက်ရမယ်တ
但无西都撇下没，所以但无西的那么要啊没，哎对对，土地啊没工啊拉的，喏，没那个那么不多啊不么来的。Gendu senam badada di pogo dadawaru a abe ayadi dadawaru a soma malay piyare. Miaswa piyaga piyam chibi. Pinya senam badada di pogo dadawaru a amandage soma bima piyare. Soma bima barele. Pinya. Miaswa piyaga balao dago chichi.ดูเดียวกูล้ำมันยาวออกเตะไปไหนตะล่ะลูกมีไม่รู้ปลุกพี่ตุยาวพะเดวระไปยาววะยาวพะอะไรนี่เลยดอเลยยาวพะเลยดอเลยดูยาวข้ามายาวกะที่ตุบะบูดะเดวยาวด้วยเอ๊ยยาวสวาบยาเกนไหนตะล่ะดังงามอยู่เลยเบยาวล่ะตาเองคนนั้นตาเนี่ยบาลูโกยงวัวไปเลยยานาพี่บุยานาตัวยานพี่บีโหน่าไปมาไอ้ตัวยานาพี่พ่อกูเส้นเส้นสมาระยาวล้อวาระเดือดเดือดกูพยาพิธีการตัวมามาอเมียจีสิสุลายาวล้อวาระตัวมหายาวล้อวาระตัวอันบาลัดิกายาวล้อวาระตัววายาวล้อวาระตัวเดือดกูมีไอตู้อยู่เนี่ยตู้เชยเนี่ยตู้สมมาไปแก่เลยเนาะเออลูกเดียวเย่อาม่าม่าก้าวสู้เต็มไปมาฮะตู้กูทายเย่ปีนยาไปมาท่าไปเลยกูทายปีนยาไม่ใช่เด็กเป็นเนี่ยลามาโมไม่เอาประตูเจ้าลูกมาเมนูลามาโมไม่เอาไอ้ยังเต้าหนี้เนี่ยก้าวเดียวกูไอ้ยังมาก้าวยองพิโอจินตลาพิโอใจเดลัวไม่ก้าพิจารณาไม่ก้าพิจารณาเสียพิจารณาพิจารณาท่านเนี่ยชาพิจารณาท่านเนี่ยมาปูรองบ่ได้เฮ้ยประมาณประมาณในงานท่านนั่นละแกลูกจีน่ากงยาตู้เย็บยาของประตูลูกไปตู้กูไรดีเย็บกับตู้กูดุขะปีนี่บาลาแต่แกมาเก้าเนี่ยไอ้ยาบาลาแต่แกก็เปียสีจ้ามาแล้วตู้โกไรมาตีได้ไหมเนี่ยตู้โกไรปีนยามาชีได้ไหมไอ้ลูกไอ้ยามาเปียบุเสลี่ยตมาเสลี่ยมาเปียบุเบี้ยซาเบี้ยมาเปียบุลองกระซาตมาลองกระซามาเปียบุเชิดตมาเชิดมาเปียบุใจตลาบุยอเปียบุพงศ์ยี่ดีอ๋อใจตลาอ๋อเปียบุเนาะกูช่วยเนี่ยตาลีเนี่ยเลวากาลีกูว่ากูชิเชิดทุ่มไม่เป็นสันสู้ทายเองลูกไปเชิดเส้นตาจีเลยเชื่อเดี๋ยวยกกระไรทุกกระไรเชิดตาสู้ท้ายคู่เชิดประมาณวิมาลงงานเปลี่ยนลูกลูกยาวจีนอะไรเนาะตัวบ่าวตัวละไอ้รกูกูลามาลามาเต็มมาไปมาไปดูเลยจีนยาพยากระเต็มไปมั้งล่ะยานาริลาเต็มไปมั้งล่ะเสียเต็มไปลูกมีบ้าเต็มไปลูกแต่ยังไม่รู้กูกูได้กูกูกูที่เกิดเชิดเลยกูได้ปีนี้สี่องค์จูซ่ากูตาทำไมกูเชื่อเลยปีนี้จะองค์เต็มไปปีนี้ถ้าสุราดันนี่พี่เราพูดงาตาปันดันยาวตัวไปเลยบาบวยยาเลยเนื้อคุกเข่าไอ้เลี้ยงปันดินเนี่ยตายนะเลี้ยงปันดินใครมีพยายามอะไรลงในกองนี้จะบุญยิ่งไปเชื่อละกูตาทำไมเลยที่อยู่ยาวไปอ๋องาตา for example บอกเลยนั่นมึงน่าพี่ว่าก็เลยเดียวเวลาไปส่วนลีเมาเช่าไทยนะลีลาสูเมาดามเช่าลาสูไทยอ่ะไหมข้าเลยสูแลนด์ว่าไหมไอ้ละตู้เชนเนี่ยตู้ได้อ่ะไหมปีนี้เลยเออตู้ทำไมตู้โกรายเจ้าจันนันมาเพียเอามาเสียเอาตัดตาเยียซาราบิลาโอ้ทำไมซาราเดามาตู้โกรายซาราเอาเต็มไปยามอ่ะไม่เอาจีเรที่คนดูอะไรยังไม่ไอ้ตาต้องมีอยู่พิเศษไปเลยไอ้ตาอุดเกมชิลุกูว่าสากูว่ากูยุ่งเชื่อวัดได้ไหมกูว่ากูตาวงกูกูวงกูไหนยังไงกูวงกูท่านไหนยังไงที่อยู่มางาตาทำไมทำไมเชื่อได้ไหมสูเชื่อกูเชื่อได้ที่อยู่เห็นเชื่อได้ไหมเห็นเชื่อได้กูว่าสาชอบไหนยังไงชอบได้ไหมกูวงกูท่านกูหลังกูชอบไหนยังเต็มไปมาถ้าเกิดปีนี้สิบปีเอาเต็มมาที่มีบ้าตาทำไมบอกตาวงจีเรมีบ้าลูกคน
ရှင်းလားအရာရာမှာမိဘပေါ်မှာမိနေအောင်လုပ်ထားရင်အဲ့သားသမီးရဲ့အညွန့်ကိုချိုးပလိုက်တာပဲဖျက်ဆီးပလိုက်တာပဲဆရာလည်းဒီတိုင်းပဲအလုံးစုံဆရာပေါ်မှာမိနေရမယ်ဆိုရင်အဲ့ဒီဆရာဒီတပည့်ကိုဖျက်ဆီးပလိုက်တာဆရာဆိုတာတပည့်ဆရာထက်ထူးချွန်တဲ့တပည့်တွေကိုမွေးမြူပေးနိုင်မှကိုခြေတော်ပေါ်ကိုရနိုင်မယ်ကိုအသည့်တရားနဲ့ကိုလမ်းလျှောက်နိုင်ရမယ်ရှင်းလားသဘောပေါက်သလားနင်တို့ဘဝတွေအစင်တန်းမြင့်လာဖို့ဘာလိုအပ်တော့ပညာလိုအပ်တယ်ပညာနဲ့ယုံကြည်ချက်နဲ့တွဲသွားပါတယ်ပါတယ်ပညာနဲ့ယုံကြည်ချက်နဲ့တွဲသွားကောင်းတာလို့ရင်မကောင်းတာလို့ရင်အဲ့ဒါပညာတစ်ခုအဲ့ဒီပညာကိုတကယ်ယုံကြည်တယ်ဆိုရင်နင်တို့ဘဝတိုးတက်မလားဆုံးယုံမလားဆုံးယုံပါဘူးခင်ဗျာဂျင်းနဲ့သလားဂျင်းပါဘူးသဘောပေါက်သလားပေါက်ပါဘူးကဲဒါဖြင့်အားလုံးဒီကိစ္စနှစ်ခုအရေးကြီးမကြီးအဲ့တော့ထာဝရအဖို့မောဘယ်သူထားမလဲယုံကြည်မှုလင်မယားချစ်တယ်ဆိုတာအမြဲတမ်းအတူတူမနေနိုင်ဘူး तू လဲ तू လို့ तू လို့ကိုလဲကိုလို့ကိုလို့ तू तू လဲ तू ကိစ္စ तू ယင်ဆိုင်ကိုလဲကိုကိစ္စကိုယင်ဆိုင်အဲ့တော့ကို့မှာယုံကြည်ချက်ရှိနေရင်ကို့အတွက်ထာဝရအဖို့ဆိုတာရှိနေတယ်လောကဓာတ်นี่ဘလို့ထူတောင်းထူတောင်းဘလို့နှိမ့်ဆက်နှိမ့်ဆက်ယုံကြည်ချက်ရှိသူကလမ်းပြောင်မသွားဘူးရိမ့်ရိုင်မသွားဘူးပြည့်စည်မသွားဘူးဂျင်းနဲ့သလားဒါဖြင့်တို့အတွက်အဖို့မောပါလဲယုံကြည်မှုငါတို့ကိုဆုံးမပေးမပညာဒါဖြင့်ပညာဆိုတာဘာလဲအကောင်ဆိုအကြောင်းအကျိုးအမှန်အမှန်ဝေဖန်ပိုင်းခြားသိတာကိုပညာပြန်ပြောဟိုတက်ကတော့တက်ဖူးတယ်ဒီတက်ကတော့တက်ဖူးတယ်ဟိုလက်မကြီးရဘူးတယ်ဒီလက်မဘူးကြီးရဘူးတယ်ဆိုတာပညာပြောတာလားမဟုတ်ပါဘူးအဲ့ဒါ education သူလောကထုံတန်းအရာဒီလက်မှတ်ပါမှအလုပ်ဖြစ်မှာဘို့လို့အဲ့ဒီလက်မှတ်သွားယူတာရှင်းသလားရှင်းပါတယ်တက္ကသိုလ်တစ်ခုကပွဲရလာတယ်ဆိုတာသူတက္ကသိုလ်ကသင်ယိုးညွန်းနန်းကုံသွားလို့လက်မှတ်ပေးလိုက်တာအဲ့ဒါပညာရှိခေါ်တာမဟုတ်ဘူးသဘောပါတယ်နော်ပညာဆိုတာနေတတ်ထိုင်တတ်သွားတတ်လာတတ်စားတတ်တောက်တတ်ပြောတတ်ဆိုတတ်အိုးအကျယ်ကြီးဗျစိတ်နှလုံးထားတတ်တာလဲပညာပဲဘယ်တော့လောကရန်နေထူထောင်ထူထောင်ကိုယ်စိတ်ကိုငြိမ်းရအောင်နေနိုင်တာလဲပညာပဲရှင်းသလားရှင်းပါပါဘုရားဂျီရောဂျီနဲ့သလားရှင်းပါပါအဲ့တော့ငါတို့ကတကယ်ဆုံးမပေးမှဘာလို့လဲပညာဒါကြောင့်အစားအသောက်အသွားလာနော်လမ်းပေါ်မှာလူတယောက်ကားတိုက်ခံရတယ်ဘာဖြစ်လို့ပညာမတက်လို့ကိုကိုကိုဘေးကင်းအောင်ဘယ်လိုသွားမှန်းမသိလို့ဘောကွာသတိမရှိပညာမရှိလို့ကားတိုက်ခံရှင်းလားရှင်းပါပါဘုရားသဘောပေါက်သလားမောင်းသူကပညာမဲ့တာလည်းဖြစ်ရင်ဖြစ်မယ်သွားသူကပညာမဲ့တာလည်းဖြစ်ရင်ဖြစ်မယ်နှစ်ယောက်တစ်လုံးပညာမဲ့တာလည်းဖြစ်ချင်းဖြစ်မယ်တို့မြန်မာနိုင်ငံမှာတော့နိုင်ငံအတွက်တကယ်စနစ်တကျအလုပ်လုပ်ပြီဆိုရင်အရင်အဦးဆုံးလုပ်ရမှာကမြန်မာနိုင်ငံမှာတနေ့တနေ့ cycle accident ကြောင့်တေသူစရင်ထုတ်ပြန်ပေးရင်ကိုနင်တို့ချက်သိမ်းဖြန်းဖြန်းထားပါသိရင်ရောက်တဲ့လူမပြောသေးဘူးသဘောပါတယ်နော်ဘာဖြစ်လို့လဲဆိုတော့ပညာမဲ့ကြတော့ကိုကိုကိုဘလို့ကာကွယ်ရကောင်းမှမသိဘူးစိုက်ကယ်အုပ်ထုပ်ဆောင်တာမော်တော်ပီကယ်တွဲလို့ထင်းနေတာအဲ့ဒါပညာမဲ့တဲ့အတိုင်းပြီရှင်းလားနင်တို့အဲ့ထက်ပါသေးလားအဲ့ဒီကနင်မျိုးလေကောင်နေတာပဲရမလဲဟိုအစွန်နေတဲ့ကောင်နေကြတော့စီးနေတာငါမြင်နေဟင်တို့နိုင်ငံလိုပါပဲကွာဆိုတော့တို့နိုင်ငံလိုပဲသိချင်းစိုးသိရင်လို့ပေါ့ရှင်းလားဆိုင်ကဥထုဆောင်ရတာဘယ်သူတွေ့တော့ဟေးကိုကိုကိုကာခွယ်ဘူးလမ်းစည်းကမ်းလိုက်နာတာဘယ်သူတွေ့တော့ကိုတွေ့အမလေးကိုလိုက်ကိုလိုက်ဘာမပြူဘာမပြူသိချင်းစိုးသိုံပြင်ဘာမပြူရှင်းလားသဘောပေါက်သလားဘာအရေးကြီးတော့ပညာပညာအရေးကြီးတယ်ခင်ဗျားတို့ကိုအဆုံးမပေးမှပညာကိုယ်ပိုင်အသိပညာမရှိမချင်းခင်ဗျားတို့လမ်းမှန်ပေါ့ဂျင်းနာကလားကဲနံပါတ်3ဒါလည်းသိအရေးကြီးတယ်ဘယ်လိုလူဆင်းရဲဒုက္ခကလွတ်မလဲဒီမျိုးမေးခွန်းကိုနီးမျိုးစုံမေးလို့ရတယ်ဘယ်လူတွေဘယ်လိုလူတွေယုံညံ့တဲ့အဖြစ်ကလွတ်မလဲဘယ်လိုလူတွေတန်ဖိုးမဲ့တဲ့အဖြစ်ကလွတ်မလဲ
ဒီ မေး ကွန်း နီး မျိုး စုံ မေး လို့ ရ ကိန် တု စေနံ ပတ္တာ တတိ ပညာ စေနံ ပတ္တာ တတိ ကိတ္တ စာပိရတော မစ္ဆော သဗ္ဗ ဒုက္ခ ပမုစတိ တိ ဘယ် မှာ ပျော် တဲ့ လူ ဟာ ဆင်းရဲ က လွတ် မှာ လဲ တဲ့ မေး ကွန်း လေး ရ သိက် ကောင်း နော် အခု ခင်ဗျ တို့ ဥစဉ် မေး ခဲ့ တဲ့ တရား ဝဲ အစ မှာ ယုံညံသူ ဖြစ် ခြင်း လား မြင့် မြတ် သူ ဖြစ် ခြင်း လား ကြရှုံးသူ ဖြစ် ခြင်း လား အောင်မြင်သူ ဖြစ် ခြင်း လား ဟုတ်ပြီ တန်ဖိုးမဲ့သူ ဖြစ် ခြင်း လား တန်ဖိုးရှိသူ ဖြစ် ခြင်း လား မေကွန် 3 ခု နော် မေကွန် 3 ခု မှတ်မိ လား နံပါတ် 1 မေကွန် ပါလဲ မှတ်မိ ပါတယ် ခင်ဗျာ ပြော နံပါတ် 1 မေကွန် ပါလဲ ယုံညံသူ ဖြစ် ခြင်း လား ပြော အားလုံး ပြန် ပြော ဘုသူ့ မေး ရမှာ ဘုသူ့ မေး ရမှာ နံပါတ် 1 အောင်မြင်သူ ဖြစ် ခြင်း လား ပြန်ပြော အောင်မြင်သူ ဖြစ် ခြင်း လား နံပါတ် 3 အောင်မြင်သူ ဖြစ် ခြင်း လား တိုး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  မလုပ် နဲ့ နော် ကြည်ကြည် ပြော ပြန် ပြော မယ် 1 2 3 နံပါတ် 1 မေကွန်းရဲ့ အဖြေရ ပါလဲ နံပါတ် 1 မေကွန်းရဲ့ အဖြေရ ပါလဲ နံပါတ် 1 ကယုံညံသူ ဖြစ် ခြင်း လား မြင့်မြတ်သူ ဖြစ် ခြင်း လား ဟုတ်ဘူး လား ဟုတ်ပြီ မြင့်မြတ်သူ ဖြစ် ခြင်း ရင် ဘာလို့ ယုံညံ့တဲ့ ဘဝ က နေ ဘယ်တော့ လွတ် မှာ လဲ तू आ मेगोन ले आ मे ไล่ ता तै कौन ने व्या कैता साबिरटो मिज्जो तब्ब दुःख बमौसदि ति मेगोन ले आ पाली लु ब्यो आ पाली या तै पी रो ले नेट ता तै पी तंबो शी ता ညမာ लु तछो सगलों ले आ बाथा ပြန် लु आ မ या हु म တင်း တိမ် हु ဒါမို့ अनेक ति पाली တချက် अनेक सेर တွေ लु ब्यो आ ညံ ကျင် ကျဲ တလောက် अनेक က ကျဲ သွား တာ အဲ့တော့ ညမာ लु ပြော ယင် ဘယ်မှာ ပျော် တဲ့ လူ ဟာ ဒုက္ခ က လွတ် မှာ လဲ တဲ့ तू आ မေး လိုက် တာ ဟုတ်ပြီ နော် မြတ်စွာ ဘုရား ဖြေ လိုက် တဲ့ အဖြေ လေး က လည်း သိက် ကောင်း တယ် နိဗ္ဗာန်ံဘိရတော မစ္ဆော သဗ္ဗ ဒုက္ခ ပမုစတိ တိ နော် နိဗ္ဗာန် မှာ ပျော် တဲ့ လူ မှ ဆင်းရဲ က လွတ် မှာ တဲ့ ပါတယ် ပါတယ် ဆင်းရဲ ပါတယ် ဒါ ရိုးရိုးလေး စာ ထဲ မှာ လာ တဲ့ အတိုင်း ဖြေ လိုက် တာ အခု နေ တို့ တွေ အခု မေးကွန်း အတိုင်း ပဲ အခု မြတ်စွာ ဘုရား ဖြေ လိုက် တာ နား ထောင် နော် ဘယ်လို လူ ဆင်းရဲ က လွတ် မလဲ ဆိုတော့ နိဗ္ဗာန် ဆိုတာ ဆင်းရဲ ရှိ တဲ့ နေရာ လား ဆင်းရဲ လွတ် တဲ့ နေရာ လား အဲ့တော့ မြန်မာ လူ တက် ရိုက် ဘာသာ ပြန် ယင် နတ် သား က မေး လိုက် တာ က ဘယ် မှာ ပျော် တဲ့ လူ ဟာ ဆင်းရဲ က လွတ် မလဲ တဲ့ မြတ်စွာ ဘုရား က ဆင်းရဲ လွတ် ရာ မှာ ပျော် တဲ့ လူ ဟာ ဆင်းရဲ က လွတ် လိမ့်မယ် တဲ့ အားလုံး ကြားသလား ကြားပါ တယ် ကောင်းပြီ ဒါဖြင့် ဘယ်လို လူ ဟာ ယုံညံ့ခြင်း က လွတ် မှာ လဲ အေး မြင့်မြတ်ခြင်း မှာ ပျော် တဲ့ လူ ကိုကိုကို မြင့်မြတ် သူ ဖြစ် ခြင်း နဲ့ မြင့်မြတ် တဲ့ အလုပ် တွေ မှာ မွေ့ လျော် ပျော် ပိုက် တယ် မြတ် သော စကား ကို ပြော ရတာ စိတ် ထဲ မှာ ကျေနပ် တယ် မြတ် သော အကြံ ကို ကြံ ရတာ စိတ် ထဲ မှာ ကျေနပ် တယ် ဟော ယုံညံ့ တဲ့ အကြံ နဲ့ ပျော် နေ တဲ့ လူ ဟာ ယုံညံ့ တဲ့ ဘဝ မှာ ပဲ နေ မှာ သူများအသက်တက်ပြီး ပျော် နေ တယ် သူများပစ္စည်း ခိုး ပြီး ပျော် နေ တယ် သူများကိုလိန်ညာပြီး ပျော် နေ တယ် သူများကိုနှိပ်စက်ပြီး ပျော် နေ တယ် မရှိဘူးလား သူများအတင် ပျော် ရင် ပျော် နေ တယ် သူများကိုညှို့ညင်း ပျော် နေ တယ် ညူဆူရင် ပျော် နေ တယ် တချို့တွေများအိပ်အားထတာ နဲ့ ခါတဲ့ ညူညူဆူဆူ စောင်းစောင်း မြောင် မြောင် တွတ်ပွတ်တွတ်ပွတ်တွတ်ပွတ် နဲ့ အိပ်အားထလာ ဒီလိုလူတွေ မရှိဘူးလား နားကိုညှိနေတာ ပဲ ပတ်ဝန်းကျင် တစ်ခုလုံး သုံးကြောင် ဒုက္ခ ရောက် နေ သူ့အချင်း သူကိုက အဲ့ဒီအချင်း မှာ ပျော် နေ တာ အဲ့တော့ အဲ့အိမ် ဘယ်တော့ မှ မငြိမ်းချမ်း ဘူး ရှင်းလား သဘောပေါက်သလား အဲ့တော့အားလုံး ဘယ်လိုလူဟာ ယုံညံ့မှုက လွတ်မလဲ မြင့်မြတ်မှုမှာ ပျော်တဲ့ ဘယ်လိုလူဟာ ကြာရှုံးခြင်းက လွတ်မလဲ
จีนัตตะละตะบอป่าวตะละตะบอป่าวตะละดาဖြင့်ခင်ဗျားတို့ကိုဘယ်သူကဆုံးမမဘယ်သူပညာတို့ကိုပညာကိုပညာကိုပညာမရှိသေးသေးကိုကိုဆုံးမပြိမဲ့လူမရှိသေးဘူးအဲ့တော့ကိုကိုကိုတဲမှတ်ခြင်းဘာရအောင်ယူအောင်ပညာရအောင်ယူအောင်ဘာရအောင်ယူအောင်မဲ့ အဲ့တော့ပညာဆိုတဲ့နေရာမှာလည်းအစင့်သုံးမျိုးရှိတယ်ပညာတတ်ပညာရှိပညာရှင်ပြန်ပြောပညာတတ်ပညာရှိပညာရှင်နောက်တစ်ခေါက်ပညာတတ်ပညာရှိပညာရှင်ပညာတတ်ဆိုတာသင်လို့တတ်တာဖတ်ဖူးလို့တတ်တာနားဖူးလို့တတ်တာမှတ်ဖူးလို့တတ်တာသင်စရာမြင်စရာကြားစရာမရှိဘူးလား သင်ကြားထားလို့တတ်တဲ့ပညာ။နောက်မြင်လို့တတ်တဲ့ပညာ။ကြားလို့တတ်တဲ့ပညာ။ရှင်းတယ်နော်။အဲ့တော့ကြားဘူးထားတဲ့ပညာတတ်။မြင်ဘူးထားတဲ့ပညာတတ်။သင်ဘူးထားတဲ့ပညာတတ်။တတ်တော့တတ်နေပြီ။အဲ့ဒီတတ်ထားတဲ့ပညာကိုသူ့နေရာနဲ့သူအသုံးမချတတ်ရင်သူ့ကိုပညာရှိလို့ပြောလို့မရဘူး။အခုတော်တော်တို့တရားနာပြီ။ တရားနာတော့အကောင်းဆုံးအကြောင်းအကျိုးအမှားမှန်နေမသိအောင်လားသိရပြီသိတဲ့တရားတွေကိုနေတို့ဒီဓမ္မယုံနဲ့မှာပဲထားခဲ့မယ်ပြန်ထွက်သွားတာနဲ့နေခြင်းတို့နေမယ်သင်လို့တော့တတ်တယ်အသုံးမချတတ်ဘူးဆိုရင်ပညာရှိလို့ပြောလို့တတ်ထားတဲ့ပညာကိုပြန်သုံးတတ်မှပညာရှိ ဘယ်လိုပြောရင်အကုသိုလ်ဖြစ်တယ်ဘယ်လိုပြောရင်ကုသိုလ်ဖြစ်တယ်ဘယ်လိုကြံရင်ကုသိုလ်ဖြစ်တယ်ဘယ်လိုကြံရင်အကုသိုလ်ဖြစ်တယ်တရားတွေကသင်မပေးဘူးလားအဲ့သင်ပေးထားတဲ့တရားတွေကိုသိထားတာကပညာတတ်အဲ့တတ်ထားတဲ့ပညာကိုအသုံးချနေတာကပညာရှိရှင်းလားအဲ့ဒီအသုံးချတဲ့ပညာကိုကိုယ်ပိုင်သိကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်ကောင်းတဲ့ကောင်းအောင်မြင့်တဲ့မြင့်အောင်တင့်တဲ့တင့်အောင
pinjau, bobi lo kau dah kau modify laude, upgrade laude, bobi lo semian tu kau rai T20 jasa bi lo kau dah kau man dah man aw, senjir dah senjir aw, lo ni nak pinjau, sian. Alu nak lebla, dah bawa bawa dah, kita ni dua buah dua, apa moha betul le? Yongji mudra dia, yang biok? Kogo berduga laman bu male, berdu binyaru, kubain binya, yang biok? Hello, apa moha betul le? Yongji mu, semua bimaga, kubain binya. Belu lusinya kalau mule, ni bapa piora lulu mabiora era sahaja kah, tuah sahaja haus sahaja mabe thalai, go iya lulu tiang lulu, sinya lulu ya mabiora luha, sinya kalau me, piam bio, lusin buah gu piora luma lusin piam, tuah bahasa. Amiya, lo tu mabe apa sih? Lo tu mabe apa? Mabe pion ni, di lupa apa sih? Lo tu mabe apa sih mabo? Cina dala. Tumya noda kan? Tumya ye? Asal show kan? Bawa mabe pion ni lelu. Turuba aku asal show cie, turuba aku kunyi aje mab, mui aje mesir lelu ha. Asal show kan? Bawa ngan lupa mana? Cina kela. Tapi apa bawa dala? Era namu nata dale di kubiam. No, turu cinye wudhu lebo. อันนี้อะไรหัวมาสุดละเมื่อสัปดาห์ที่แล้วเชียงกุโรมีอาจีสิ่งการล่างอ่ะพี่เบียร์เขาเรียกพี่เบียร์เมื่อสัปดาห์ที่แล้วเชียงกุโรมีอาจีก็ตลาดใจเนี่ยกูดีดสัยจ้าชีเรียกข้ามาปูนารีนี่เรียกยัวเดียวกูยาวตัวรอไอ้ยัวก็ปูนารีก็ เมื่อสัปดาห์ที่แล้วลงว่ามันจีนอยู่เราดีว่ากูตัวบุษราเลยเมื่อสัปดาห์ที่แล้วชิงกุโรมีจีก้ามีกูพี่มาอุพี่ไหมเมื่อสัปดาห์ที่แล้วชิงกุโรมีจีก้ามีกูพี่ไปรอจ้าแล้วก็
ယဟန္တာတွေခြံရံပြီးတော့ယဟန္တာ2000ခြံရံပြီးမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကြွကြွတော့ဒီရွာရောက်တဲ့အခါမှာရွာမရောက်ခင်သတင်းကြားထားတော့ပုံသားတွေကဟေးဂေါရမကြွလာတယ်ဂေါရမကြွလာရင်ငါတို့ရွာရောက်ဆုံးကံဝင်ဆုံးလောင်းကြမြတ်စွာဘုရားကတရားတွေဘာတွေဟောရင်တို့ပုံသားတွေအကုန်လုံးအယူပြောင်းပြီးတော့တို့ဗြမဏဝါဒပြောက်လိမ့်မယ်တို့ကလည်းတို့မျိုးတို့စောက်ရှောက်တာပေါ့လေနော်ပုံသားတွေရဲ့ဗြမဏဝါဒအဲ့တော့ဗြမဏဝါဒနဲ့ဗုဒ္ဓဝါဒလောကအတွက်ဗုဒ္ဓရဲ့အဆုံးမဘယ်ဟာပို့ပြီးတော့အကျိုးရှိလဲဒါနင်တို့ယုံကြည်ထားတာပုံသားတွေဘက်ကကြည့်တော့ပုံသားဝါဒကအမှန်ဗြမဏဝါဒအမှန်အဲ့တော့သူ့ဝါဒထိမ့်သိမ့်စောက်ရှောက်ရေးအတွက်ရွာလူကြီးကခေါ်ရက်ပြီးတော့တရွာလုံးစီးယုံပြီးတော့ကဲငါတို့ဂေါရမတို့မြစ်ကူးလို့မရအောင်ကရုစိတ်တွေအကုန်ဖြတ်တလေတဲ့သင်းမောတွေအကုန်ဖွက်ဖြောက်တာကူးစရာကရုစိတ်မှလူတယောက်မှမသွားနဲ့အဲဟိုဘက်ရွာဒီဘက်ရွာတိုင်ပင်ပြီးတော့တခါတည်းဖြောက်ထားတယ်နောက်ပြီးတော့ရွာတွေကဖြတ်သွားတဲ့အချိန်ရေတောင်မရအောင်ရေတွင်းတွေအကုန်လုံးကိုမြက်တွေကောက်ရိုးတွေနဲ့အကုန်ပိတ်ဆို့ထားပိတ်ဆို့ပြီးတော့မှရေတွင်းတွင်းမဲ့တောက်သုံးရေတရွာလုံးဒီရေတွင်းမဲ့ခတ်ဒီရေတွင်းမဲ့သုံးတယောက်ဒီယဟန်ဂေါရမနဲ့ယဟန်သံဃာတွေကိုတယောက်မှရေတောင်မတိုက်နဲ့ဆွန်းလောင်းဖို့ဆိုတာထားတော့ဟုတ်ပြီနော်ဘသူကစီမံတယ်ပုံသားတွေဘာလို့ဖို့စီမံတယ်သူ့မျိုးသူ့ယုံကြည်ချက်ပြောက်မှာဆိုလို့ရှင်းတယ်နော်သူ့ဘာသာပြောက်သွားမှဆိုလို့မြတ်စွာဘုရားတရားဟောလိုက်ရင်ပုံသားတွေကျွတ်တန်းဝင်ကုန်မှာဟုတ်ကွာအဲ့တော့သူ့ဘာသာစောင့်ရှောက်ရေးအတွက်ဆိုပြီးတော့တခါတည်းပုံသားကြီးတွေအကုန်ပိတ်ဆို့တားမြစ်ဒီလှုပ်လှုပ်ထားတော့သူ့မြတ်စွာဘုရားကြွလာပြီမြတ်စွာဘုရားဒါကြိုသိမလားမသိဘူးလားသိတာဗောသဗ္ဗညုတဉာဏ်ကြီး ਨੇ သိတော့မြစ်ကမ်းရောက်တော့မြတ်စွာဘုရားအဋ္ဌဌာန်နဲ့အဘိညာဉ်တကိုးနဲ့အပေါ်ကနေကောင်းကင်ကနေပြီးတော့ဇန်ရင်စီးပြီးတော့အဋ္ဌိဝိဒအဘိညာဉ်နဲ့ယဟန္တာ2000နဲ့အတူကောင်းကင်ကနေကြွလိုက်ပုံသားတွေအံ့ဩသွားတယ်ဟာမရဘူးလေမရှိလဲရောက်လာပြီကိုတော်ကြီးဟင်သဘောပါလားဟင်သူကတော့လာလို့မရအောင်မလုပ်ထားအဲလေရောကရိုရောအကုန်ဖြစ်ထားတယ်။ဒါပေမဲ့မြတ်စွာဘုရားဗာနဲ့လာ။အဲဇာဘိညင်းနဲ့တခါတည်းအဘိညင်းတကိုးနဲ့ကောင်းကင်ကနေကြွလာတယ်ယဟန္တာ2000ချမ်းရံပြီးတော့ကြွလာ။ကြွလာတော့တခါတည်းမြတ်စွာဘုရားကြွလာပြီရောက်လာပြီဆိုတာသိတော့အားလုံးအစည်းဝေးခေါ်ဆုံးမလောင်းနဲ့ဘသူမှခေဦးကြိုးစုံမလုပ်နဲ့နော်။ပညာချက်တွေနဲ့စီကန်းချက်တွေထုံပြီးတော့တခါတည်းရသူရသားတွေဝိုင်းပြောထားပြောထားတော့မြတ်စွာဘုရားနဲ့ယဟန်သံဃာတွေကရွာဦးထိတ်နာရွာရဲ့မလန်းမကန်းမှာအနားယူနေကြတယ်သစ်ပင်ရိပ်အောင်အနားယူနေကြတော့ကျွန်မလေးပုံနာဆိုတဲ့ပုံနာဆိုတဲ့ကျွန်မလေးကရေခတ်သွားဘာလို့လဲဘသူတို့ကျွန်မနော်ပုံနာတွေရဲ့တထေးတယောက်ရဲ့ကြွမပေါ့နော်ရေသွားခတ်တာရေအိုးလေးခတ်ပြီးတော့လာရေအိုးခတ်လာတော့လမ်းမှာမြတ်စွာဘုရားနဲ့တကွာယဟန်နေနားနေတာကိုတွေ့ရေအိုးလေးကောင်းပေါ်ရွက်လာတရွာလုံးကလူတွေကတော့ရွာတကြီးရဲ့စကားကိုကြောက်ပြီးတော့ဘသူမှဆွန်လည်းမလောင်ရဲဘူးရေလည်းမလူရဲဘူးနော်အကုန်ဒီတိုင်းကြည့်နေတာသွားတောင်နှုတ်မဆက်ရဲဘူးအမိန့်ထုတ်ထားတယ်ကျွန်မစဉ်းစားတယ်ရေငတ်နေတဲ့လူတွေကိုရေတိုက်တာမကောင်းတဲ့အလုပ်လားကောင်းတဲ့အလုပ်လားကောင်းတဲ့အလုပ်ပါဗျာရေလူနေတဲ့လူတွေကိုရေပေးတာရုံညံ့သူတွေအလုပ်လားမြင့်မြတ်သူတွေအလုပ်လားကိုယ့်ထက်လိုအပ်နေတဲ့လူတွေကိုကိုအထောက်ပံ့ပေးတာတန်ဖိုးမဲ့တဲ့အလုပ်လားတန်ဖိုးရှိတဲ့အလုပ်လားပ
Pona, ye o ye be to go to Sinzar. Hobino? Erongadi, the Pilia Buama. Gaumu, Gudu, Mashigelu, John Pinida. Bare, bare, bare. Toba Bala. Ban Nelo, John Pida. Gudu, Nelo, John Pida. Ero. Jumuaga Luchi Palo Kamu Gudo Pubu Luamlua Ero Yunya Nebuaga Luchi, Mimia de Lopo Mulu Abula Ero Nadi Bawatan the Amare Gaune Alo Maloke Bulu Naku Yunya Nebua Yonida Ero Homa Yahani Goramane Yaswa Piachi and Goram Yajine Yahan Dori Yelo Nijavi Erong Adi, the Lao Pu Aini Yadi, Tigoro Yidi Kiwi Jolara, Pemanida, Nagora Mini Vayatane, Nagamo Male Ye Ocini. No? Erong Adi Boago, Lulalu, Nashi the King, a Lopcho Chilepcho, Yachele Yai, Water, Lopio Maramu Yama, Nema, John Kika, John Sora, Ama, Pineka, Nisaka, Tatebe. That Chile that. Oh, bada bada. Nama, or Bona, these are the Nama. Throw them at Hana Dizer, throw it, that me low and down, Pintan and Dambima, who are Chung Alo de Surot, the Javotap. Ero touching tapazi, eat it. Dalo the Junior Neboaga, look did it. Shinrai, Bare Bare. Ero Kamu Mulu, where Chung Kaneara Nessai, Kamu Lo Bido. ตีแลอะไรกะอะไรบ่ารู้ปัญญาอะไรบ่าแลปัญญาก้าวหน้าลุยมาก้าวหน้าลุยมาก้าวหน้าลุยเออยุ่งเนี่ยเนี่ยบัวมาตู้มณีจิมุตียุ่งเนี่ยเนี่ยบัวก็ยุ่งถั่วฉินเนี่ยใส่ตู้มาชื่อเนี่ยเออเมียตัวบัวมาเปาะเลยอ้อมเมียเนี่ยบัวก็โลจินเนี่ยตันโบชื่อเนี่ยบัวก็โลจินเนี่ยยุ่งจี้แอปี้เนี่ย บาบีเนี่ยปูนาปูนาจอมมาลีปูนาก้าวหมอเยโอเลยเว้ยพี่รอตุกอดูตีซ้อนนี่ล่ะตุพอเนี่ยตุได้มั้ยเนี่ยตุพอไปดูรอยงจิมูตระเดียบาเรบาเรยงจิมูตระเดียแห่ปูนานี่จอมเพี้ยนนี่ล่ะเนี่ยก้าวหมอไม่สิโลเลย อะคูก้าวหมู่ลุ้ยก้าวจูย่ามะล่ะไม่อยากล่ะตีจาบ่าวยงเองเอ้อยงเนี่ยเนี่ยบัวก็ลุ้มยอกผู้สุดามีเมียดออลุกก็ไม่ลุ้มเพิ่นเนี่ยย่าไหนมามะล่ะย่าครับอสงมาปีนี่ล่ะก็ปัญญาชื่ออันนี้ซวยส่งนี่ล่ะก็ยงจีหมู่เนาะอพอมงอ่ะเฮ้ดูดูตาลูอะลุงซงตรุตัดยงบ่ตัดลุตีตะบัวเว้ย จวงอ่ะเราจวงบัวก็เราลุ้นดีดิเชิญได้ทีรอตัวจวงเส้นเนี่ยเปียวดล่ะทะเข็นเส้นเนี่ยเปียวดล่ะเอ้ยดีมาตัวโกไรก็ตัวเมียกูอลุจ้วยปิ่วเนี่ยอะเนี่ยสายเมียสวาพยากูหลุดได้อะไรบัวไม่พูล่ะเยตั้วหลุยอลุชินเยคับยันจวงมาเอ๊ะ เมียตัวพี่เอาเยลูอะไรบัวสุดละรวยดล่ะนี่โน่นเราคู่กันเชิญลงมาเลยบุกูเส้นดูเวก้าลุยอะไรเอ้าเด็กเนี่ยเป็นเนี่ยจีเรียบกูมาตั้งเป็นยูดาตัดต่อเทียนเชียเมียสวาพี่เอาชิงกูรอเมียจีอ่ะอีเต้าต่อเยจังกูสักกะลูร้ายมาอีดาอายุบิวอยู่ไม่ยากกูรีเลยเอากระพุไม่ยากไหนกูดีจวงมากอ่ะเนาะเอ้ก้ามาสวยดาลูร้ายมาพี่บุล่ะยูเนี่ยเนี่ยบัวกันนี่เมียเมียเดบัว จะชงนี่เนี่ยบัวกันนี่เอาเมียเนี่ยบัวตุ้มยาเอาช่วยพี่นี่อะไรเมียสาวพี่เอาปูโซกุญยาเราเมียเมียดาวชิวสองพี่เช่นเนี่ยประมาณนี้เนี่ยดีมาอพอต้องยอกเนาะตัวเขาหนูสิฮะยุ่งยันเนี่ยเทมาเป็นดียุ่งยันเนี่ยบัวกันไปรู้มาหลงเมียเมียเด่นนี่ยามาพี่ออกมาเมียเมียเด็กบัวกูเจนัดละ เออสิ่งใดก็ได้เว้ยเขามีอะไรมาเก้าหน้าเรื่องมาหกหน้าเรื่องมามาหน้าเรื่องจีบีดอกเต็มเยอะเลยเลวเด็บเยอะเลยเต็มเยอะแล้วเนี่ยเชิงกูมาเนี่ย
Kau nari, mana nari, acuhsi nari, cipi do, acuhsi depe masai golet halai. Bawa gua acuhsi si tong calo ya maya. Dua malu, dua mana yang nari acinga. Tumya api kumbian dah de, tumya gua nyuzuda de, saumya unda de, atem joyen, bokaiyen, webaiyen, bawa gua pioni biade. Kubawa gua belu di saumle, belu kau lomle, kau do sekarang belu piomle, kau do acane belu jamle. Di nere kena lima belu kudo pion lomle lu. Kudo ye bahasa pion ye, di nere jare bawa lomai belu nai. Cuma. Bedure babio bio tachen tapi. Tua mesu, mesu abia sihu, ye ye uon tua. Tua bido kamu a ye uli ucha bido, mesu abia ta. Yudi tua xiao sa de, xie pia. Tau ye, tau ye, luran ma yi pia. Pare pare. Mesu abia sih guru mesu jika tebe ye ma thai ne ye ne. Ti cuma le ye sedana, cuma le ye yuji je, cuma le ye pinya. Mamie mula, mienye, di lo cimiao deh ni nampak sahaja. Jiro yure, mien nanti deh, lese deh, cerau se deh, tau yu no? Kuna udah di salio kuna aga, no? Wobiu kaya ni, gaya dia aga ni cene, sebab ni biasa video sali ambekli ni sahpat, di dia ni don't do it. Eh, di ni dong aga, di ni thayang aga ramai, dalih pay umah be. No, mian suapia cerau sirih suro, oh, huma tau do yi yi uyu lara, mian suapia ciro rong sirih suro. Tama luga ji, oh, ci sirih lalu cima. Tapi mian suapia di ci sirih dah balu dah. Ci miao dah, di elu singu, dega miao salai dah. Tepo bala, mian suapia ruye kuroma, cinyo amai anye ci tinyo chongzan, siu. Mian suapia ye ku atai ha, leten cine kebatasan pihji lara paramiro kudo jau. Tapi nunya na, pung down mati naik mulai. Kau, amatan nunya nunya na, nunyu pung le down tu kan aku mati naik zaman, siap. Enam yang suap ya, cinyo cici asura malu. Tapi cawan ya, cici emian dia lain cici le. Cici la, ni je tu ni je u senji yang lu dah la, lu le lu cimiao dah la. Eh, di mana di mana, uzen ya pung nan ya cila de, pelau gua miao lain mulai. Kau le down dah de, biro ma ye u cawa down de. Sora, yau sini pungbi dia tahu depo. Sora, puna sikit belu nim. Alon cino dua bi, biasa biasa koror orang le luar le, koror orang le tu luar yau tungsuai le. Biro cio, dia uah biasa biasa temu kalai, temu pian pian lai. Nak kuat kaya, nak kuat pian pian, jauh dua le lu. Mian suap pia ke pi song dua bi, dekam ayu dua biro yi uwa, pi, ke, kami harus soye balu le. Pasal lo, ciri mana? Mian suap pia kurorai sekarang ludaan gua ya bi, yi uyo mdau. Jadi soalnya, ha, ngaji lembu yo, okey we, yo bpiam we, no? Di mana? Tumpang, apa kau sih deh? Hey, ni soal piah lu bbi. Nampak yang ni leh ye, sah ni dah boh. Orang ngaji uyom tuahu selume, tuah bala. Elo, lu dah gua iya dah lau, cuci macam ni. Piah u, ni soal piah lu bbi, piah musi deh, tanggal orang lu om we. Tangge day nama haplane, tangau lu leh cuci juga, macam ciri. Tadi orang kat sini tengah, kami ada lu ya, lu jauh lah. Eh, kat sini tengah sura tangi ka dana, tangi ka asik. Di tengah ngah, tengah wayar ekang sawar eh, dekai go tangga ne, kamu wanya biro mah tua de tengah. Tadi orang tiga mau sih de tengah. Eh, lori mah, puna ga nyapi nyaji de tu phone time ini. Hei, kau mah piang mula, selum mula. Balum mula. Tu apa biro? Kedua lo, yang jimu apa biar eh, hey kau nak lu dah le selalu boh, no? Tapi lep ya mana, selalu mana? Selalu dah lu, kau muka? Kedua sompian. Cina tu lah, nak beli kedua, alu ma biar esai. Yang tanggari ku alu cuci biu ni ada ni ya biar esai, siul lah. Tapi biar dua lo tu, yang ni alu ni, mei tu habi, jangan sura mei tu.
မေ့သွားတော့ယဟန္တာ2000ကိုဆက်ကတ်တာသူ့ရေအိုးမကုန်ရှင်းသလားရှင်းပါဘူးသဘောပေါက်သလားကဲဒါဖြင့်ပုံနာဟာဆက်တိုက်လှူလိုက်တယ်လှူပြီးတော့ယဟန္တာငါးရေအကုန်ဖုံးပိတ်သုံးဆောင်ပြီးပြီဆိုတော့မှပုံနာရေအိုးလေးရွက်ပြီးပြန်သွားတော့ဟိုရောက်တော့ဝိုင်းသမလိုက်တာသေရောတစ္ဆပေါင်းမနော်အရက်ဖြက်မမျိုးဖြက်မလုံးမှာပေါ့လေနော်ဘာမရှိတဲ့လူတွေပညာမရှိတဲ့လူတွေအကောင်းဆိုးအကြောင်းအကျိုးအမှန်မှန်တို့သိလားမသိဘူးမသိတော့ဒီမှာအလှရှင်အလှအမကြီးကိုဝိုင်းပြီးတော့ပြစ်ဒဏ်ပေးဆုံးမလိုက်လားသေလိုက်တော့ဟိုကသူ့ကိုရိုက်နေတာသူကရိုက်တာအာယုံမပြူဘာအာယုံပြူမြတ်စွာဘုရားမူရှိတဲ့သံဃာတွေကိုဘာလူခဲ့ရရေလူခဲ့ရတာမြတ်စွာဘုရားလက်တော်လေးတွေဆေးလိုက်တာခြေတော်လေးတွေဆေးလိုက်တာတောက်တော်ရေကိုသုံးဆောင်လိုက်တာအိုးပီတိစိတ်ကလေးနဲ့အရိုက်ခံပြီးသေလိုက်တယ်ပုံနာဘာဖြစ်သွားဒုတ်တိသာနတ်ပြည်ဘယ်လဲဒုတ်တိသာနတ်ပြည်မှာနတ်သားကြီးဘေးမှာနတ်သမီးတစ်ထောင်အချံရံနဲ့ချက်ချင်းကြုံမကနေဘာဖြစ်သွားလဲနတ်သားဖြစ်သွားတယ်ရှင်းသလားရှင်းပါဘူးသဘောပေါက်သလားအေးအဲ့ဒီနေ့ညမှာပဲမြတ်စွာဘုရားရှင်ရဲ့တကူတော်နဲ့နော်အဲ့ဒီပုံနာတွေဖုံးထားတဲ့ရေတွင်းတွေကအကုန်လုံးရေတွေရှန်ထွက်လာပြီးတော့ရွာပတ်ပတ်လဲရေတွေဝိုင်းသွားနော်ရေတွေဝိုင်းသွားတော့တရွာလုံးအာဩပနန်းနေဖြစ်ကြောက်ရွံ့တုန်လှုပ်မှုတွေနဲ့သူမြတ်စွာဘုရားတာလာချင်းကပြီတော့မှမြတ်စွာဘုရားထံလာပြီးတော့နော်ဖူးမြော်ကြတဲ့အချိန်ကြာမှဒီနတ်သားကတောက်တုတ်တိတာနတ်ပြည်ကနေဆင်းလာပြီးတော့မြတ်စွာဘုရားကိုရှောက်ထားခြေနဲ့သလားခြေနဲ့ဂိုင်းဒီတော့ယုံညံ့တဲ့ဘဝဆိုတာယုံညံ့တဲ့ဘဝမှာပဲနေရင်လွတ်မြောက်နိုင်ပါမလားဘယ်လိုလူတွေယုံညံ့မှုကလွတ်မြောက်မလဲမြင့်မြတ်မှုမှာပျော်တဲ့လူပြန်ပြောမြင့်မြတ်မှုမှာပျော်တဲ့တန်ဖိုးမဲ့တဲ့ဘဝမှာပဲနေရင်တန်ဖိုးရှိတဲ့ဘဝရနိုင်ပါမလားရနိုင်ပါဘူးဘယ်လိုလူတွေတန်ဖိုးရှိမလဲတန်ဖိုးရှိတဲ့ဘဝမှာကျေနပ်သလားဒီအဖြေ3ခုကိုခင်ဗျားတို့ကိုပိုင်ရအောင်ယူသွားနော်ဒီလက်ဆောင်3ခုသာခင်ဗျားတို့ထာဝရဆောင်ထားနိုင်ရင်ဒီဘဝအတွက်မအောင်မြင်စရာအကြောင်းမလွတ်မြောက်စရာအကြောင်းကျေနပ်သလားဒီတိုင်းပဲဖြစ်သလိုနေကြမလားအကောင်းဆုံးဖြစ်အောင်ကြိုးစားမလားအကောင်းဆုံးဖြစ်အောင်ကြိုးစားကဲတို့မှာအဖို့ရှိမရှိရှိပါဘူးဗျာပါလေယုံကြည်ခြင်းဖရားကိုယုံသလားယုံပါဘူးဗျာတရားကိုယုံသလားယုံပါဘူးဗျာသံဃာကိုယုံသလားယုံပါဘူးဗျာဒါဖြင့်ဘာလို့လို့ဘယ်သူနဲ့တိုင်ပင်မလဲယုံကြည်ခြင်းနဲ့တိုင်ပင်ရှင်းသလားယုံပါကိုယ့်ကိုလမ်းမှန်ဖို့မှာပို့မှာဘယ်သူလဲယုံပါဘူးဗျာကိုယ့်ကိုလမ်းမှန်ဖို့မှာဘုသူပညာတော်ဟိုသက္ကသိုလ်ဟာရှိတဲ့စာအုပ်တွေလားမဟုတ်ပါဘူးဗျာဟမ်ပိဋကတ်ထဲမှာရှိတဲ့စာအုပ်တွေလားမဟုတ်ပါဘူးအဲဒါဘုရင်တရားဓမ္မတရားဟောဓမ္မဂရိကလားမဟုတ်ပါဘူးဗျာမြတ်စွာဘုရားလားမဟုတ်ပါဘူးဘုသူတော်ကိုယ်ပိုင်ပညာကိုယ်တိုင်သိတဲ့ပညာကမှကိုယ့်ကိုလမ်းမှန်ကိုခြေနဲ့သလားကဲဘယ်လိုလူဒုက္ခပေါင်းစုံကလွတ်မလဲဆင်းရဲဒုက္ခကလွတ်ရမှာပျော်တဲ့လူပြန်ပြောအခုဒါမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးလက်ထက်ကလက်တွေ့လွတ်မြောက်သွားတယ်ပုံနာတွေလည်းမြတ်စွာဘုရားရဲ့တကူတော်နဲ့เนาะပုံနာဒီပုံနာကျွန်မလေးကလာရောက်ပြီးတော့ညသကောင်ရံမှာသူတို့ရှေ့တွင်လျှောက်ထားအရှင်ဘုရားတဲ့တန်ဖိုးရှိတဲ့အလုတ်ကောင်းသောအလုတ်ကိုလှုပ်တဲ့နေရာဟာကောင်းချိုးပေးတယ်ဆိုတာမှန်လားမမှန်ဘူးလားလက်တွေ့အပြင်တပည့်တော်သည်အရှင်ဖျားအမှုရှိတဲ့သံဃာတော်ရှင်သူမြတ်တွေကိုရေတအိုးသူလူရပါတော့တအိုးပဲသူရွက်သွားတာတအိုးတည်းပဲခဏခဏပြန်ရွက်ရတာမဟုတ်တအိုးတည်းရွက်သွားတာရှင်းသလားအဲ့တော့ဟိုမှာနတ်ဘိမှန်ကြီးကလေယူဇနာတရားကျဲတဲ့ဘိမှန်ကြီးနဲ့အတူဘိမှန်သူ့ဘိမှန်စမ်းချောင်းလေးတွေမြစ်ကလေးတွေတသွင်သွင်စီးပြီးတော့ကြာမျိုးငါးလီနဲ့အပဒံตายရတဲ့ဘိမှန်ကြီးနဲ့နေရတာဘိမှန်ကြီးနဲ့အတူမြတ်စွာဘုရားကိုလာကြတော့ပုံနာတွေအကုန်လုံးလဲမြင်ရတော့ပုံနာတွေအကုန်လုံးလဲကြွတန်းဝင်သွားတယ်အားလုံးလမ်းမှန်ပေါ်မရောက်ဘူးလားကဲရောက်သွားတော့ဒီပုံနာရွာသည်ဗျမနဝါဒစွန့်ပြီးဗုဒ္ဓဝါဒကိုကိုးကွယ်တဲ့အခါသူတို့ရှုံးသွားသလားမြတ်သွားသလားမြတ်သွားပါဗျာဂ
ကျင်းတဲ့လားလမ်းမကနေပဲရောက်သွားတော့အဲ့တော့ဒီပုံနာဆိုတဲ့ကြွန်မလေးရဲ့ရွရွချွန်ချွန်ရဲရဲရင်ရင်ပြပြသားသားနော်သူ့ရဲ့ယုံကြည်ချက်အဖို့မွန်ထက်မြက်တဲ့ပညာကိုပိုင်ဆုံးပြတဲ့နဲ့ပညာမရှိဘူးလားရှိပါတယ်အဲ့တော့အားလုံးကိုဘုရားဟာကြိုးစားရင်အောင်မြင်နိုင်အောင်မြင်နိုင်အခုဖះရှင်ရဲ့သာသနာကွဲပလားကွဲပါဘူးမကွဲသေးရင်တို့ဘုရားသေးသည် မြင့်တဲ့မြင့်တင့်တဲ့တင့်တဲ့ဘဝတွေကိုရနိုင်မရနိုင်ကဲဒါဖြင့်ကောင်းပြီအားလုံးမှတ်ထားကြဘဝရဲ့အဖို့မွန်ဟာဘာလဲဟုတ်ပြီကိုယ်ကိုလမ်းမှန်ဖို့မှာဘာလို့လဲပညာပဲသူတွေနိဗ္ဗာန်ရောက်မလဲဆင်းရဲလွတ်ရမှာပျော်တဲ့လူကျေနပ်သလားကဲတော့နိဗ္ဗာန်ပျော်တဲ့လူမှပဲရောက်မှာလဲနိဗ္ဗာန်ရောက်မှာအဲ့တော့နိဗ္ဗာန်ပျော်နိုင်အောင်ကြိုးစားတတ်ဖို့လိုအပ်မလိုအပ် အဲ့နိဗ္ဗာန်ဆိုခင်ဗျားတို့နားမလဲဘူးနိဗ္ဗာန်ဆိုတာဘာလဲလို့မေးရင်ဆင်းရဲဒုက္ခအားလုံးကလွတ်မြောက်တာကိုဘာလဲနိဗ္ဗာန်မှာအခုခင်ဗျားတို့မလိုခြင်းနဲ့အိုခြင်းဆင်းရဲရှိသလားရှိပါဘူးအိုခြင်းဆင်းရဲမရှိတာပါခေါ်လဲနာခြင်းဆင်းရဲမရှိတာသေခြင်းဆင်းရဲမရှိတာအခုခင်ဗျားတို့တယောက်နဲ့တယောက်ချစ်တဲ့ခင်တဲ့လူတွေခွဲခြင်းသလားအဲ့ကွဲခြင်းဆင်းရဲမရှိတာ အဲ့တော့ဆင်းရဲအလုံးစုံမရှိတာပါခေါ်လဲဒါဖြင့်နိဗ္ဗာန်သည်ပျော်သိမ်မပျော်သိမ်ဂျင်းနတ်သလားဒါဖြင့်တရားရှိဘာပဲလှုပ်လှုပ်ဒါနာပဲလှုပ်လှုပ်သီလပဲလှုပ်လှုပ်ဘာဝနာပဲလှုပ်လှုပ်ပဲရောက်အောင်လုပ်ဂျင်းနတ်ပြီနော်အဲ့တော့ဒီနေ့တရားစကားသုံးလုံးပေးခဲ့ပါတယ်ကိုဘုရားမှာသာဝရလက်တွဲဘောဘယ်သူထားမလဲယုံကြည်မှုသရာတရားကိုဘယ်သူဆုံးမမလဲအဲဘယ်သူပညာတော့ နာမမေးနဲ့နော်ကိုပိုင်ပညာရဖို့နေတိုင်းကြိုးစားဖို့လိုအပ်မလိုအပ်အဲ့တော့တရားနာမယ်အကြမင်းများအောင်အားထုတ်ရမယ်အကြမင်းများမှအမှားမှန်ကိုဆုံးဖြတ်လို့ရမှာဂျင်နတ်သလားကောင်းပြီဘယ်သူတွေဆင်းရဲကလွတ်မလဲဂျင်နတ်ပြီနော်အဲ့တော့ခုခင်ဗျားတို့ရထားတဲ့ဘဝကြီးဟာချမ်းသာသလားဆင်းရဲသလားတကယ်ရှိတာခန္ဓာကြီးကရုပ်တရားနဲ့အခုတရားထိုင်တာနေရတာတဏှာကြီးကြောကြောတဏှာကြီးလောက်ဖြစ်နေပြီ ခန္ဓာကိုယ်ကဘယ်နဲ့တို့ညောင်းလားမညောင်းဘူးလားညောင်းပါပြီဆိုတော့ထမင်းမကြွေးထားလို့ညောင်းတာလားရေးမချိုးပေးလို့ညောင်းတာလားမလောက်ပြူစုဒီခန္ဓာကြီးကခင်ဗျားတို့ကိုကောင်းချိုးပေးလာတော့ဆိုးချိုးပေးလာဘယ်လောက်ကြွေးကြွေးနောက်ဆိုရင်ယောဂတွေတည်လာအောင်မှာเนาะအသေးရှိရင်အသေးယောဂအဆုတ်ရှိရင်အဆုတ်ယောဂနှလုံးရှိရင်နှလုံးယောဂဒီခန္ဓာကိုယ်ကြီးကဘာသစ္စာလဲအဲ့တော့ဒီဒုက္ခသစ္စာနဲ့ပဲနေမလ
ဒုက္ခသစ္စာမေဃဆိုတာလံသစ္စာဆိုတာအမှန်လံမှန်လျှောက်ပြီဆိုလံမတွေလို့ဦးမလားလို့ပါဘုရားအဲ့တော့အမှားမလို့တော့ရင်တေသွားတာကသမုဒိယသစ္စာသမုဒိယအမှားသိပြီဆိုနောင်ဒုက္ခအမှားတွေလာဦးမလားနောင်ဒုက္ခမလာတာကနိရောဓသစ္စာနိရောဓဆိုတာဒုက္ခချုပ်ငြိမ်းရုပ်သိမ်းတာခေါ်တယ်အဲ့ဒီနိဗ္ဗာန်ကိုမရောက်ရောက်အောင်မရရောက်အောင် ကြိုးစားကြပါစို့လို့လေးစားစွာနဲ့တိုက်တွန်းရင်ဒီနေ့တရားပွဲဒီမြတ်နဲ့တော်ကြစို့